ဥဒ္ဓဟေမန္တဆောင်းလာရသည်နတ်တော်လာပြည့်ကျော်နှစ်ရက်နေ့ညရန်ကုန်တိုင်းရန်ကုန်မြို့ကျေးဇူးတော်ရှင်မဟာကြီးဆရာတော်ဘုရားကြီးသာသနာပြုတော်မူရာမဟာကြီးသာသနာရိတ်တာ49ကျိန်မြောက်ပူဇော်ဩဝါဒခံယူပွဲရှင်နွယ်ချင်းပါသည့်ဖန်ရင်ဓမ္မယုံ၌ဟောကြားအပ်သည်သုတ္တန္တပိဋကခௌရကနိကေထေရီဂါထာပါဠိထကရာတွင်လာရှိသည့်ရောဟိနီထေရီဂါထာသုတ္တံခောယရနာထိုက်တဲ့ချစ်သမီးတရားဒေသနာတော်ယနေ့ဘုန်းကြီးတို့ဟောနာကြီးညိုကြမှာကယရနာထိုက်တဲ့ချစ်သမီးပါတရားလဲကိုင်းဆိုကြရအောင်ဒီအဖေဒီသမီးတို့ဒီအဖေဒီသမီးတို့ဘုံကြီးပါတဲ့သာသနေဘုံကြီးပါတဲ့သာသနေအတူယူကားချင်းကြံကြဖို့အတူယူကားချင်းကြံကြဖို့ရောဟိနီသမီးစံပြပေဧသောသူမဟာဝိဘဝဧသောသူမဟာဝိဘဝသမိနာချတရားဓမ္မေသမိနာချတရားဓမ္မေယုံကြည်စိတ်ထားချင်းချံပွားယုံကြည်စိတ်ထားချင်းချံပွားငဟနာများဖြစ်ကြပေသံသာမြတ်မာပြေသာသနာသံသာမြတ်မာပြေဇလံအကျဉ်းချုပ်ရဲ့အုံမြင့်အခြေခံဖောင်ဒေးရှင်းလို့ဆိုရမှာပါပဲယရနာထိုက်တဲ့ချစ်သမီးဆိုတဲ့တရားတော်မှာအဖေကြီးမဟာဝိဘဝအဖေကြီးကမဟာဝိဘဝဒီသမီးလေးကရောဟိနီသမီးလေးကရောဟိနီပါဗျာမဟာဝိဘဝကဘာသာမှာစိတ်ဝင်စားမဲ့ယရနာ၃ပါးမှာတန်ငါတော်တွေအပြည့်မြင်ခဲ့အဲ့ဒါကိုသမီးဖြစ်သူရောဟိနီကတရားဓမ္မသောတာပန်အဖြစ်ထိုင်အောင်အထုတ်ရှုပွားထားလေတော့ကအေးတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းဂါထာပေါင်းများစွာတို့ဖြင့်ဖအေးနာရှင်အောင်ဆိုပြီးတကားလားတန်ငါတော်တို့ရဲ့ဂုံတည်းငူနာသွင်းပေးပါအဲ့ဒီအခါကျတော့မဖခင်ကြီးမဟာဝိဘဝသူအမသူမြင်သာသနာဝင်ပြီးတော့ယဟန်ပြုကျင့်ကြံပွားများအထုံးလို့ယဟန်နာဖြစ်သွားပါအဲ့ဒီအားကြောင့်မို့ယရနာထိုက်တဲ့ချစ်သမီးလို့နာမည်ပေးပါဗာတရားတို့တရားမဟောကြမိသူတော်ချင်းသူတော်ကောင်းတို့အားဘုရားတရားသံဃာယရနာသုံးပါးကရှောက်ရှောက်ပြီးတော့သမ္မာတိဝါဆိုတဲ့သူတော်ကောင်းနတ်တွေကမြန်လို့ကြပါစေလို့ဘုန်းကြီးများမေတ္တာဆန္ဒပြုပါမယ်ဘုဒ္ဓရခတုဝတ္တတာဓမ္မရမတုမာနတိတံဃောဓာတုဒုက္ခံသဗ္ဗေဒေဝမာနိတုဟောတတာဘုန်းတော်49ကျိန်မြောက်ကျေးဇူးတော်ရှင်မဟာကြီးဆရာတော်ဘုရားကြီးပူဇော်ပွဲဩဝါဒခံယူပွဲတို့ရှင်နှွဲလာရောက်ကြပါသည်ဥဒကဒကမအပေါင်းတို့ဘုဒ္ဓသစ္စာလေးရာတရားမြတ်ကိုပိုင်းပြထင်နေသည့်မြင်ပေတာဘုရားရှင်ကိုရောမြတ်ကြီးသည်ဒုံမကံဘုရားကြိုက်တရားဆိုင်၍ဘုရားကြိုက်တရားလိုက်၍အာဆိုင်ပြောရှင်သင်သူတော်ရှင်တို့အားရခတုယဟုလာသပမာထသကဲ့သို့မမမသွေဆောင်လျှောက်တော်မူပါစေသာဓမ္မောမလီရံဘုလိတာနိဗ္ဗံပရိယအမြတ်ထင်ဘောစေဝါတော်တရားတော်မြတ်သည်ဒုမ္မကံ
တရာဒာလေးအောင်ကိုသွေးဆောင်ကမပြပွားလို့မို့အမြတ်တရားကိုကြီးရှာကြကုန်သောသေနဂါရမအပေါင်းသူတော်ကောင်းတို့၏မာနတရားရေအကြဘုံကိုအသွင်းသဏ္ဍာန်လိုအင်မတန်သိမ့်ဝိတဲ့နှလုံးသားကလေး၌တရာနေယောညဘဗကမလအချင်းခသိရမတုနာယူမာသာခြင်းကြောင့်ပွားသောအဖြစ်မမမသွေပြောမြူပါစေသာသံဃောမက္ကထံလေးယောက်ဖလားထံလေးယောက်ရှေးယောက်များစွာရိယာနဲ့ယခုရှိတော်မူကြသည်သမှုရိတွင်ညာသံဃာတော်မြတ်အများသည်ဒုမကံတရားဆိုလင်ကြလိုခြင်းလည်းယဘဝင်အရယာရွှေပြပြဖြင့်အညမဉ္ဇံတပင်ခံလျက်တိညာလိုလားသေမျိုးသမီးမျိုးသားတို့အားတရာနေယောညဘပကမလအချင်းခသိဒုက္ခလူနာနိဗ္ဗာန်သုံးတန်ရောက်ရောက်ကောင်းမြတ်သောချမ်းသာရာကြောင့်နှင့်ကောင်းမြတ်သောချမ်းသာတရားတွေကိုဓာတုယောဟုလာသပမာထသကဲ့သို့မမမသွေပေတနာတော်မူပါစေသာသာဘေကျွဲ့မဲ့အုတ်သုံးလုံးစုံကုန်သောဒေဝအာကသတ္ထပုမာထနှင့်တက္ကဗျာမာတကရှိအဟုတ်ရှိကြကုန်သောနာမြနာကောင်းနာအပေါင်းတို့သည်ဒုမကမယာကြိုက်တရားလိုက်၍အားဆိုင်မျောရွှင်တဲ့သူတော်ခြင်းတို့အားတရာနေယောညဘပခမလအချင်းခသိမာနေတုဘေမတိယမခအေးကြည်ချမ်းမြအောင်မုတ်ချမသွေစောင့်ရှောက်တနာမြနို့တော်မူကြပါစေကုန်သတည်းကိုယ်နှလုံးသာကိုယ်နှလုံးသာယဖယယဖယဂိညာအစဉ်ဆောက်ပါစေဂိညာအစဉ်ဆောက်ပါစေကိုယ်နှလုံးသာကိုယ်နှလုံးသာယတေမြဖယယဖယဂိညာအစဉ်ဆောက်ပါစေဂိညာအစဉ်ဆောက်ပါစေကိုယ်နှလုံးသာကိုယ်နှလုံးသာယတေယယတေယညာအစဉ်ပြောပါစေညာအစဉ်ပြောပါစေကိုယ်နှလုံးသာကိုယ်နှလုံးသာမြတ်တရားမြတ်တရားဒီညာအစဉ်ပြောပါစေညာအစဉ်ပြောပါစေကိုယ်နှလုံးသာကိုယ်နှလုံးသာအင်္ဂါများအင်္ဂါများကိုယ်နာချမ်းသာပေးပါစေကိုယ်နာချမ်းသာပေးပါစေကိုယ်နှလုံးသာချမ်းသာပေးပါစေ။ကိုယ်နာချမ်းသာပေးပါစေ။ကိုယ်နှလုံးသာကိုယ်နှလုံးသာဒေဝမြာဒေဝမြာသနာမြတ်နိုးကြပါစေ။သနာမြတ်နိုးကြပါစေ။ကိုယ်နှလုံးသာကိုယ်နှလုံးသာဒေဝမြာဒေဝမြာသနာမြတ်နိုးကြပါစေ။သနာမြတ်နိုးကြပါစေ။မေတ္တာပေးယူဆန္ဒဖြင့်ဘုန်းကြီးတို့ရဲ့49ကျင်းမြောက်ဓမ္မသဘင်တရားပလင်ကိုဖွင့်လင့်ပြပါပြီ။အဲ့တော့ယနေ့ဟောနာကြည်ညိုကြမဲ့တရားလေကြီးညာပြီးပြီ။ဘာတရားလဲ?ယရနာထိုက်တဲ့จิตသမီးတဲ့။အဲ့တော့ဘယ်လိုဟာယရနာထိုက်တယ်ဆိုတာဟောရင်ဟောရင်မနှောတွဲမှာသဘောရှင်းသွားပါလိမ့်မယ်။ကိုင်းအလုံးဆိုလိုက်ချစ်သမီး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 ဖအေးချစ်တဲ့ချစ်သမီးဖအေးချစ်တဲ့ချစ်သမီးသမီးလေးကချစ်စရာသမီးလေးကချစ်စရာလိမ္မာလွန်းလို့ပါလိမ္မာလွန်းလို့ပါဘုံမယ
ရဏာကြည်ညိုလာသုမရဏာကြည်ညိုလာမခင်တရားပြမခင်တရားပြသမိတရားဖိနာဝင်သမိတရားဖိနာဝင်ကရဏဂုံသုံးမတဲ့ရှင်နဲ့ယဟံပါဘာသာရှင်နဲ့ယဟံပါဘာခင်ပြုသပြဘာခင်ပြုသပြဘံဝါရှင်နဲ့ယဟံပါဘာသာရှင်နဲ့ယဟံပါဘာခင်ပြုသပြဘာခင်ပြုသပြနေညမထတရားဝင်နေညမထတရားဝင်အမှန်ရှုမအင်အမှန်ရှုမအင်ဝိပဉ္စဉ္စင်တလို့ပါရိသန္တိတယောဘယဟနာဖြစ်တပြရိသန္တိတယောဒီသာအဖဘုံဆိုင်ယူဒီသာအဖဘုံဆိုင်ယူတရားနာယောဂီပြုတရားနာယောဂီပြုဂုံစုယရဏာရှိကကြဂုံစုယရဏာရှိကကြဝိယံကိမေပြဝိယံကိမေပြသုမတသင့်တရားဝင်သုမမြောင်ရှုပါလေသုတ္တမြောင်ရှုပါလေတွင်တွင်ရှုကားတရားရာတွင်တွင်ရှုကားတရားရာဒုက္ခအလုံးကင်းမီပါဒုက္ခအလုံးကင်းမီပါအခုခေတ်ဘုန်းကြီးတို့မြန်မာနိုင်ငံတစ်လွှာတရားဟောတဲ့ဒေသတိုင်းမှာဆောင်ရွက်ကြတာတွေရောတရားနာကြတဲ့ပုဂ္ဂိုလ်တွေမှာရောလူငယ်လူရွယ်တွေဟာတော်တော်လေးတုတ်တက်များပြားလာပါတယ်။ဘုန်းကြီးတို့ဖြာဘုံခရိုင်ကျုံတာရွာဟာအင်းကြီးတရားမြတ်ပဲရှိပါ။ဒါပေမဲ့လို့ဘီနာကရွာနေချုပ်စာမော်တော်နဲ့လေးနဲ့လာလိုက်ကြတာလူပေါင်း 1,000 ကျော်လောက်ရှိပါလိမ့်မယ်။အဲ့ဒီထဲမှာလူငယ်လူရွယ်တွေအများစားပါဝင်တယ်။တခြားသောမြို့ပြည်သားတွေမှလည်းဒီလိုပါပဲ။လူငယ်လူရွယ်တွေများများစွာပါဝင်လာအောင်ဘုန်းကြီးတို့ကသူတို့ရဲ့နှလုံးသွေးကိုအားပေးသောအဖြစ်အခုလို့တဲ့လင်္ကာကလေးများနဲ့တရားဓမ္မရဲ့အုတ်မြစ်အခြေခံဖောင်ဒေးရှင်းကိုထပ်မံခင်းလိုက်ရခြင်းမှာဒီတော့ယရဏထိုက်တော့ယရဏထိုက်တဲ့ချစ်သမီးဆိုတဲ့တရားပွဲမှာအတိတ်အကြောင်းပြန်ပြောင်းပြောရမယ်ဆိုပါလေဘုန်းကြီးတို့ယနေ့ဘာသာကကဘာမအထက်ပြန်၍ရည်တွက်သည်ရှိသော90တကဘာထက်မှာဝိပတ်သည်ဆိုတဲ့ဘုရားထင်ရှားပွင့်တော်မူပါတယ်အဲဒီဝိပတ်သည်ဘုရားကဘန္နုမနေပြီဘန္နုမရာဇာဆိုတဲ့ခမဲတော်ဘန္နုမဒေဝီဆိုတဲ့မဲတော်တို့မှဝေးဖွားလာခဲ့တဲ့တားတော်ဘုရားဖြစ်ပါနောက်ဘုရားတိုင်းဘုရားတိုင်းမှာဘုန်းကြီးတို့ဘောဓမရှင်တော်ဘုရားကျွင်းရင်လက်ရတော်ရာရှင်သာရိပုတ္တရာလဲဝဲတော်ရာရှင်မမောက္ကလံနဲ့လဲဝဲရာလက်ရရာအဆုံးရှိသလိုဝိပတိဘုရားရဲ့လဲဝဲရာလက်ရရာတို့ဟာလည်းပဲရွှေလင်းမန်းနဲ့အချင်းစီနန်းတော်ကမွေးကြတဲ့ပုဂ္ဂိုလ်တွေအာလုံးသံဃာတော်ပေါင်း6000ဝန်းကျင်လောက်ရှိတယ်အဲဒါလည်းရွှေနန်းသွေးတွေပါပဲဒီတော့ဘနုမရာဇာဆိုတဲ့မင်းတရားကြီးကအမကဗုဒ္ဓောအမကန္တမောအမကန္တံောဖရာဆိုတာငါရဲ့ယင်သွေးဒါကြောင့်ငါဖရာတရားဆိုတာလဲငါတရားသံဃာဆိုတာလဲရှင်နာနောတိတိကဖြစ်ကြဒါမို့ငါသံဃာလို့ယရဏသုံးပါးကိုအပိုင်သိမ့်လိုက်အခုကစကားနဲ့ပြောရင်တော့ပြည်သူပိုင်သိမ့်လိုက်တယ်ပေါ့အဲ့ဒီလိုတိုင်ပြီးတော့ဟိုเจ้าတော်ကရွှေနန်းတော်အဋ္ဌိဘေးကရှားနှစ်တိုင်နေဆက်ထယန်းနေကအထက်ကဂရိပာမြင်တဲ့ချက်တဲပြီရာသမကရေဦးရေပန်းဦးရေဦးတွေနဲ့ဆိုပြီးတော့သံဃာတော်အများအခြားမြို့နယ်ရပ်ကွက်သူမသွားရပဲเจ้าတော်ကရွှေနန်းတော်စုံပုံပေးရွှေနန်းတော်ကเจ้าတော်ပြအဲ့ဒီလိုနဲ့နေလာလိုက်တာခွန်နှစ်နှစ်မြကြာသွားတဲ့ဘယ်လောက်ကြာအဲ့တော့တိုင်းသားပြည်သူလူအများတွေကဟဲ့လောကမှာဖယားပွင့်နေအေးတရားနဲ့သံဃာတော်တွေဖြစ်ပေါ်တယ်လို့သာယရဏသုံးပါးဖြစ်ပွားကြောင်ကြားခဲ့ရခနေ့အတိဖယားနဲ့သံဃာတကားမှမဖူးတွေ့ရသေး
တရားဆိုတာလဲတစ်လုံးတစ်ပါးတော့မြတ်တို့မနာရသေးဒီတော့တဲ့ဘုရားပွင့်ရခင်လူဖြစ်ပါရင်တန်းနဲ့ယရဏသုံးပါးနဲ့ကင်းกว่าဘုရားဘုရားနာတန်းငါမရှိကြရရင်နဲ့အတ္တမဟာနိရိယဝိဝတ္တ ద్వార နေဝတို့အတွေ့ကုသိုလ်တရားတွေကင်းပါလို့ရှစ်ထပ်တော်ငရဲကြီးတွေအမြဲတမ်းတကားဖွင့်ကြိုးဆွနေပေလိမ့်မယ်ဒါလို့စိတ်ထားဖြင့်မဖြစ်ဘူးတဲ့ဘုရားပွင့်ရခဲ့လူဖြစ်တဲ့အကမ္မယရဏသုံးပါးရှိကရအောင်တို့ကြံဆောင်မှပဲအဲ့ဒါလို့နိလန်ရှာတော့မှနောက်ဆုံးအဖြေထွက်မင်းတရားကြီးကိုအရေးဆုံးမဲ့ယရဏသုံးပါးကိုပင်ကိုယ်ွယ်မှုပိအံလို့ဓမ္မမုံရှိမှုလီတိုက်အံ့လို့အဲ့ဒီတော့ရေးဆိုတဲ့အခါမှာခေါင်းဆောင်လိုအပ်တယ်အဲ့ဒါကတော့သေနာပတိသေနာစစ်တိပတိဥစည်းချုပ်အရှင်သခင်ပေါ့အဲ့ဒါသေနာပတိဆိုတဲ့စစ်ဘုံချုပ်ကြီးကိုသွားပြီးတော့ပြောကြမိတ်ဆွေတို့ဘယင်ကိုတလို့ယရဏသုံးပါးမပူဇော်ရလို့အရေးဆိုမလို့သင်ဘက်ဘက်ကပါမလဲအာကျုပ်ကပြည်သူကဖွားတဲ့ပြည်သားတယောက်ပဲပြည်သူပြည်သားတွေရဲ့အခွန်မနာတွေကိုစားသုံးပြီးတော့မိသားစုကြီးထွားနေရတော့ပါမဲ့ပါပြည်သူဘက်ကပါမှာပါကောင်းပြီဘယင်တန်ရေးဆိုရဒီတော့တဲ့တင်နာပတိကျုပ်ကြီးကအရေးဆုံးလို့ပြည်သူပြည်သားတွေရဏသုံးပါးကိုကိုယ်ကွယ်ကွင်ရရင်ကျွန်ုပ်ဟာပထမဆုံးနေ့တရားပူဇော်ရပေးလိုက်မယ်နော်အဲလေရအောင်သာပြောပါဆိုပြီးတော့ဘယင်ထံသွားကြမှန်လားပါဘယင်မင်းတရားပြည်သူပြည်သားတွေဒေါသအားကြီးနေကြပါဘာကိစ္စလဲကွယရဏသုံးမှမကြီးညို့မရှိကြရတော့လေဖေရဒါဘာဖြစ်တုံးကွအဲ့တော့သူတို့မှယရဏသုံးမှနဲ့ကင်းကွာနေတော့ကုသိုလ်တွေလစ်လာပြီးတော့စိတ်သုံးနေတဲ့ဖြင့်အကုသိုလ်တရားတွေသာဒိညာဖြစ်ခါမယဲကြီးစစ်တဟင်းလင်းတကားပွင့်နေမယ်ဆိုလို့အဲ့ဒါဘယင်းကိုအရေးဆုံးမဲ့ယရဏသုံးမကိုယ်ကွယ်မှုပင်အံလို့ဘယင်းဒီစစ်တိုင်းအံလို့အဲ့ဒီလိုဆွန်ကြပါတယ်ဘယင်းမင်းတရားအာဘာရေးဆိုင်ကြရလဲကွာငါလက်နဲ့နဲ့အာနာဘူပါရီရှိတာပဲစစ်တိုင်းမှာပေါ့ရှင်မင်းတရားကဘယ်သူကိုအားထားပြီးတော့တိုက်မှလဲဟာမင်းကငါတင်တပတိရာထူးချုပ်ကြီးခန့်ထားတာသင်နဲ့ပဲတိုက်ရမှာပေါ့ဟွကျွန်ုပ်ဒီပြည်သူကဖွားတဲ့ပြည်သားတရပြည်သူပြည်သားရဲ့လက်ကရိတ်ခါဘာနာတော်တွေကိုစားသုံးနေရတဲ့ဖြင့်အဲ့ဒါပါမဲ့ပါပြည်သူဘက်ကပါရပါလိမ့်မယ်ဘီမင်းတရားအဲ့ဒီလိုဆိုတဲ့အခါကျတော့မှဘယင်လက်လျှော့သွားလို့နောက်ဆုံးတိုင်းကပြည်သူလူအများတို့ယရဏသုံးမှကိုးကွယ်ခွင့်ရပါတယ်ဘာရအေးအဲ့ဒီလိုယရဏသုံးမှာကိုယ်ကွယ်ခွင့်ရတဲ့ချိန်ကာလမှာရာဇာမိဟရိဇံသရတဝဥပကေရှိဥပောတထံတံကမံသဖလနုနာဇနာကာယောပမောတိတောတဲ့ရာဇာဘိပနုမတိပုရိသင်္နေမြေရှင်မင်းတော်မှလည်းပဲရိဇံချီကျရဲ့ညိမင်းစီစိန်ကိုသရတဝတ္တနှစ်တွတ်တာပဲစွန့်ခွာ၍ဥပောတ္ထံဥပဝသိံကောက်ဓမ္မသွေဥပုံသုံးရင်ဥပုံဆောင်ရင်မှုကိုပြုလေတဲ့ဇနာကာယောပိဇနာကာယောပိတယယောပါပြေလုံးရှိသမျှဆိုတယ်လူအလုံးတွေကလည်းပဲဘာဟာယမိမိတို့ပိုင်ဆိုင်ဝင်ရှိသောရှိတဲ့ဥဒ္ဒါဖျားဖျားကိုပဲစွန့်၍ဥပတ္တံဥပကင်စိတ်ပေါင်းစွာမှန်သွေးဥပုံသုံးញံဥပုံဆောင်ញံမှုပြုကြလေပြီတံကမမယောပါပြေလုံးဆွေယုံငါဥပုံဆောင်သုံးញံဆိုတဲ့ထိုအလုတ်သည်နုနာစင်ကျဲသဗလန်နုနာကောင်းစွာမှန်သွေးပစ္စုံတန်သာနှံမျိုးအကျိုးရှိသင်တန်လျောင်တကားတခုသတိပေးပါရစေ။သာဓုသာဓုသာဓုဆိုတော်ပါပြီ။ပါဘုရားလို့မထည့်ရင်ကောင်းဘူး။ရဲတော့မကြည့်ဘူး။နားထောင်လို့မကောင်းဘူး။သာဓုဆိုတဲ့အထဲမှာပါဘုရားဆိုတဲ့အတိတ်ပဲပါသွားပါ
ပြီးတော့တတိချတိုင်းလည်းဥမသာရုခေါ်ပြီးဥမချတယ်ဘာဖြစ်လို့လဲဆိုတော့ဘုန်းကြီးတို့ကကာတာတွေအများကြီး20ဝန်းကျင်လောက်ရှိတာတွေအဲ့ဒါတွေသာဥချရရင်အဲ့ဒါပူဇော်ပွဲလည်းပြီးရရှိယုံသွားနေရအောင်မယ်အဲ့တော့သာဓုသာဓုသာဓုဆိုပြီးတော့ဥမချပဲနဲ့ငြိမ်ငြိမ်ကလေးအဲ့ဒီလိုလေးပဲငြိမ်ငြိမ်ညွတ်ညွတ်နေကြရအောင်ခိုင်းအခုသူတော်ကောင်းတို့သာဓုခွန်လိုက်ကြတာပါလေပါဏုမတိပုရိသေနပြည့်စင်မဲ့နဲ့တိုင်းငါပြည်သူတို့ကြည်ဖြူပေါင်းသိညကဖြင့်ယရဏသုံးမပူဇော်ကွင်းရကြလို့အလုံးမင်းတရားယုံကြည်မာယာသေနာပြည်တောင်းလို့လဲလို့ဓမ္မကုတ်မကြရှိရှိသမ ्या ပုဂ္ဂိုလ်တွေတဲ့ဥပုံနေခါကလာတာနာဝတ္ထုလက်ကင်ပြုလို့ကျောင်းတော်မှာသွားဥပုံဆောင်တရားနာကြတယ်အဲ့ဒါရောရင်ဒီဖြစ်လာမဲ့အမျိုးသမီးလေးအလောင်းကလည်းပဲအော်မင်းတရားရောတဲ့တိုင်းငါပြည်သူတို့ကြည်ပြူစွာဥပုံဆောင်ရတယ်လူကြတဲ့တန်းညာတဲ့ကုသိုလ်ပြုကြတဲ့တရားနာကြတယ်ဧကနာဒီယမှုအကျိုးရှိတဲ့ဒန်လျောင်တကားလို့သူလည်းကြောင်းတော်လိုက်သွားဥပုသရေနေဆောက်ဒီတရားဓမ္မတွင်နာလူတန်းညာစတဲ့ဒါနမှာအထူးအပြင်ဘုရားရဲ့တပိတ်တော်မှာမုံနေအပြစ်ထက်ပြီးတော့သူကြည်ကြည်နုနုလူတန်းခဲ့တဲ့အရိကုသိုလ်လည်းခြေခံထားပြီးတော့အာဝတရားနဲ့အေးတဲ့တုံမေရှင်မြတ်တို့သည်ဇာနိတပံတိတော်မူအပ်သောသတုတ္တတံမံဒုသာနိမလေးချက်သစ္စာကောင်းမွန်ရာကိုမှန်စွာအလေးချက်သစ္စာဟုမှန်ရာကိုသာနေတံကောင်းစွာမသွေသိပရစေရှင်တို့သိအပ်တဲ့သစ္စာလေးပါးတရားသိရပါလို့ဤတလောစုပဋ္ဌာနာပြုကားဖြင့်တတံလျောစွာနေသေးဟောကုဇေတကဘာမဒောဝိပတိဗျာလက်ထပြုခဲ့တဲ့ကောင်းမှုတရားတွေကြောင့်ဘဝအဆက်ဆက်စည်ရတာမွဲတီတာနှုံချတာအောက်တကြတာနူတာဝဲတာချူတာကန်းတာအာတာဆွန်းတာပင်တာဘယ်တော့မှမဖြစ်ခဲ့ရဘူးယရဏသုံးပါးရဲ့ဂုံကျေးစုကြောင့်ဘာကြောင့်မလဲယရဏသုံးပါးရဲ့ဂုံကျေးစုအေးအဲ့ဒါလို့နဲ့ဆိုပြီးတော့60တကဘာတစ်ချိန်ကပြောခဲ့ပြီတကဘာတကဘာဟာယနေ့ပဒကဘာတဲ့ကာကုသံဖယကောနာကုံဖယကတပဖယကောတမဖယဖယလေးစုပွက်သွားပြီကဘာမပြတ်သေးပါပြတ်ပါလားပြတ်သေးပါဗျာနောက်မေတ္တရာဆောရရိမေတ္တရာဖယပွက်တော်မူပြီလို့သာသနာကုံဆုံးတဲ့အခါမှာဟောဒီဗတ္တကကဘာပြတ်ပါမယ်အဲ့ဒါတကဘာရဲ့အတိုင်းအတာပဲအဲ့ဒီလိုကဘာပေါင်း60တကဘာဇေယျမွဲတည်နှုတ်ချအောင်တန်းကြတာမဖြစ်ခဲ့ရဘူးဗာကျေစုသေနာနာပါပါအကြောင်းဘုန်းကြီးတို့တရားတော်မှများတခြားကိုအားကိုမရှာကြနဲ့အမြဲမပြတ်စားစားတောက်တောက်ဝါဝါမျိုးမျိုးလို့ဤသွားသွားလာလာနေနေထိုင်နိုင်နဲ့ဟောဒီရဏသုံးပါးတရဏဂုံသုံးပါးကိုအမြဲမပြတ်ဆောက်တည်ကြဒီလိုရဏသုံးပါးဆောက်တည်မြဲမြံသွားတဲ့ကုသိုလ်ကြောင့်ဘာအကျိုးဆက်သက်ရောက်လာမလဲဆိုရင်သက်ရှိခြင်းကြောင့်မိဘများနဲ့နေရတဲ့သားသမီးတွေလိုပဲမိဘရဲ့ဂုံရှိကျေးဇူးကိုထောက်ထားပြီးတော့သာသမီတွေဟာမိဘချင်းမကောင်းတာပြုံးဝမလားပြုံးပါဘုရားမကောင်းတာပြောင်းဝမလားပြောင်းပါဘုရားမကောင်းတာကြံဝမလားပြောင်းပါဘုရားအဲဒီလိုပဲသွားသွားလာလာစသသသဝဝမြင်မြင်နေနေတိုင်းတိုင်းဒုသူတော်ရှင်နေနှလုံးသားယရဏသုံးမှာကိန်းဝတည်နေကြပြီဘုရားအမြဲတရီတရားမြဲတရီတန်ခါမြဲတရီရှိမယ်ဆိုရင်မိမိတို့တတွင်းရဲ့ကာယကဝစီကမနောကနေမကောင်းတာမပြုတ်ကြသဖြင့်ကောင်းတာတွေပြုတ်မိလို့ဟောဘဝကောင်းဂတိကောင်းချမ်းသာကောင်းမရရလားမရပါဘူးအခုကဲကတော့ပါရဲ့မဟုတ်ဘူးဘယ်ရင်နတ်တိုက်တိုက်ရရဲ့ရဒါရီကသိတ်တာစားပြီးတော့နေကြတယ်ဟုတ်ပါလားမှန်ပါဗျာဘုရားမိလူရာတောင်ရိုးရိုးမဟုတ်ဘူးအဘယ်မိသောဘုရားမှာအဘယ်အချင်းအဘယ်အယက်ကနေပြီးတော့မှဆိုပြီးတော့ပြောရအဲ့တော့တဲ့ဘုရားအမိကလည်းရွေးချယ်ရသေးတယ်ဘုရားမြန်လွဲသွားရင်ဟိုငိုချွပြစ်ပြီးတော့မိမျိုးမှသားကြပြီးတော့ပရိဝါရနဂရအာယိဘုံမိဒီလိုအယက်မျက်နှာလည်းရွေးရသေးတယ်လွဲသွားရင်လည်းဘာဖြစ်မှလို့လို့နဲ့ပြီးတော့အရှင်းနောက်တောင်မြောက်လေးပါသူတို့ပြောတာတဲ့အယက်က
ဆိုင်ကလုံးလေးမုန်နိုင်တိုက်ပုံးလေးမုန်နိုင်ဟာရီကိန်းလေးမုန်နိုင်အဲ့ဒါတွေတိုက်ချင်းတိုက်နေပါစေတဲ့ဖယောင်းနိုင်ကုံအောင်မိပုံရှုခဲ့ဖယားအတွက်ဘာအကျိုးများမလဲပြိတ္တမိပူရာရဲ့ညောဇောနာနာရဲ့ချက်ခိုးဆွဲတာရဲ့စနစ်မကြဘဲနဲ့ဖယောင်းနိုင်ကုံယုံမိပုံရှုတော့ရင်းပြင်းတော်မှာဖယောင်းကျက်ပြီးကြံရင်ခဲ့တာရဲ့ဒါပဲဖတ်တယ်ဒီတိုင်းပုံလူခဲ့လေလူရမရောက်ဘူးလားအခုတော့ဒုဒကာကမရိကသဲသဲသဲလွန်းနေထင်မဲ့တကယ်တည်းမှပဲတဲ့အဲ့ဒါမြန်မာတပီလုံးဆိုပြီးတော့အဲ့ဒီလိုဖြစ်နေကြဒီလူပါဆိုရလဲပူပလင်ခွဲသလုံးပကားနဲ့လူရင်ရတာဒါပေမဲ့လူကဘာကင်လူကဘာနိုင်တယ်ဘာတွေနိုင်ကြတဲ့လက်နဲ့မသိဘူးဖယားရေမကြီးကောင်းတော့ကြောကြောပြီးတော့ရေတွေလောင်းရတောင်ကြသားသမီးတို့ပါဘုရားဇနီးသားသမီးတို့ပါဘုရားရင်ငါသားသမီးတို့ပါဘုရားကြတော့ဖယားလေးမြကန်းကိုစားပြီးတော့နှုတ်ခမ်းကိုပြားနေတကူလုံးလဲရင်ကြီးတွေဆွဲဩရေမြင်တော့မှလဲဘွက်တွေပောက်တော့ဘာအကျိုးများအဲ့ဒီအကျိုးမများတာတွေနဲ့ဘုန်းကြီးတို့တရားတော်မတွေသိပြီးတော့အလုံးရှုံနေကြ။ဘယ်လိုဆိုတာဘုန်းကြီးတို့ဒေသနာမှာမရှိပါဘူးသုတ်တံဝင်နေပြီးတော့ဘယ်မှပါဘူး။တခြားပါပါကလာတာတခြားလူမျိုးကလာတာ။အဲ့ဒါတွေကအချင်းတကြီးနဲ့ကျော်ပြီးတော့လောကလူတွေဟာသိပြီးတော့အလုံးရှုံနေကြ။ gain ဆိုရပါသို့ဘုန်းကြီးတို့ဒီတဲကသမီးပြိုလေးတယောက်ကိုသဘောမပြူသဘောမတူတဲ့ယောက်ျပြိုလေးကလက်ဆွဲရင်မလုပ်ဘူး။အောင်မဲ့သဘောကောင်းတယ်ငိမ့်ခံနေမှာဘာလို့လဲပါရိုက်မဲ့ရောကြီးတောင်းမဲ့တိုင်မဲ့တော့မဲ့အသေးပြက်မှုနဲ့တရားစွဲမဲ့မဟုတ်လားအဲ့ဒါသဘူမတော့သဘောမတူလို့ဟောဒီကနိုင်ငံညာသွားဖို့ရအင်္ဂလိပ်လူကြီးပဲဟောနေတာအကဲ၍သဘူတော့အော်သဘောတူပြဆိုရင်စီးပွားရေးလုပ်တဲ့ပြူကြီးမမနဲ့ဖိုင်နေရောက်နေတဲ့တက္ကသိုလ်အကြောင်းသူကလေပေးရင်ဆရာလက္ခဏာဆရာတို့သွားပြီးတော့ဆရာပိုက်ဆံပေးပါမယ်ကျမလက်ကလေးကိုဖေးဖေးကျွတ်အဲဖို့ဖို့ကြည့်အောင်ဆွဲပါပိုက်ဆံပေးပြီးတော့လက်ဆွဲခံနေကြပါတယ်ဒုပရိသမလကကို့လက်ဆွဲတဲ့ကောင်လေးပြန်ချက်လိုက်ရတာမှမရမမသမမလောက်ကကျွေးဦးမယ်မဟုတ်လားအခုတော့ဗေဒဆရာလက္ခဏာဆရာကပိုက်ဆံလဲယူသေးပိုက်ဆံလဲယူသေးအဲ့တော့ဖြူဆရာတော်တို့အမေရိကန်နဲ့ဂျပန်ကပြန်လာရင်တရားမဟောပါဘူးတရားဟောတာကာဗင်လဲပုံပါတယ်သင်္ကန်းလဲနုံးပါတယ်ဗေဒဆရာပဲလုတ်တော့မယ်ဓမ္မတကားလဲပိုက်ဆံလဲရသည်ပိုက်ဆံလဲရသည်တကယ်တည်းမှာပဲတို့လူတွေသိအလုံးရှုံနေရတယ်အေးဒီတော့ဘုန်းကြီးတို့ဗျာနိဗ္ဗေကတာကတော့ဗါလေအေးကာယကမ္မဟုတ်လားဝစီကမ္မမနောကမ္မနဲ့ပရခိဏကာယကမ္မဝစီကမ္မမနောကံကိုမှုနှုတ်ပြောစိတ်အကြစင်ကြဲပါစေပရခိဏနိကတဝါနာအဲဒီလိုကာယကမ္မဝစီကမ္မမနောကံနဲ့စင်ကြဲမဲ့ထွင်အလဘန္တတိပရခိဏအချိန်မရွေးလာမရွေးနှစ်မရွေးဆိုပြီးတကားလာအမြဲတမ်းကောင်းနေပါမယ်။ဒါဘုရားပေးတဲ့နေ့၊မွေးခြင်းတဲ့နေ့၊မွေး၊မွေးခြင်းတဲ့လ၊မွေး၊မွေးခြင်းတဲ့ရက်၊မွေး၊မွေးခြင်းတဲ့နှစ်၊မွေး၊မွေးခြင်းတဲ့နေရာ၊မွေး။ဘာလူမျိုးဖြစ်ဖြစ်ကိုယ်နှုတ်စိတ်သုံးပါးကောင်းမယ်ဆိုရင်အမြဲသာဝရကောင်းနေပါမယ်။ဒါပဲပြည်နေတဲ့ဓာတ်ရိုက်ရရလူသေးလား။လူပါဗျာ။မလူဘူးအဲ့ဒါတို့လူတွေအလောက်ရှုံနေပြီကူ။ပြောရရင်တော့ပြင်တော်ထသွားမယ်များကြီးပဲများကြီးပဲအဲဒါကြောင့်ဘာသာသာသနာအတွက်ဘုန်းကြီးတို့တရားတော်မှာများပြုသင့်တာလေးတွေအထူးသတိပြုပါသိလဲအယုံမလွန်တဲ့သိလဲမပြစ်ပဲနဲ့အယုံလွန်တဲ့အခါကျတော့ဘာသာသာသနာလူမျိုးရေးသိခါတိထိခိုက်လာတယ်ဟုတ်ပလားမှန်ပါပါဒီနေ့ဗုဒ္ဓဘာသာစစ်စစ်တွက်ချက်ကြည့်မယ်ဆိုရင်လုပ်ငန်းတွေဟာအသွင်အပြင်မျိုးစုံစွာဆိုပြီးတော့ရှိနေကြတယ်ဒီတော့ဘုန်းကြီးတို့အမေရိကတို့ဂျပန်တို့ရောက်ရင်နဲ့ယူရိုရဲ့အကြောင်းကိုအိုင်တို့ကဘယ်လိုပြောရမလဲ။ဒါကလည်းပဲဘုန်းကြီးတို့ဗေယီဦးမှလည်းပဲအမျိုးမျိုးတကားလည်းပါတော့ရေသားမြက်ကလေးကပါသေးနွားကြွေးဖို့လား။အုံးလက်ကလေးကထောင်းလို့တကြားထိုးဖို့လား။ဂျီညွန်ကလေးကပါသေးတယ်။ဘာလဲပြားမွေးမြူရေးလို့ရအောင်။တနိုင်ငံလုံးအလုံးရှုံနေတဲ့ဒါတွေနဲ့သ
ူဘာသူအပွင့်အပွင့်ပန်းအရွက်အရွက်ပန်းဆိုမပြီးလားပြီးပါရဲ့ဗျာအခုတော့ဘယ်ဘာသာဘယ်လူမျိုးဟာဟာဒီမသိဘူးအများဆုံးမှာတကယ်အများကြီးပဲကိုင်းသူများတင်ပြောလဲပြောတာပါဘူးစတ်မိလို့ပြောတယ်တော်ပြီပရိသတ်အမြင်မပြတို့ပြီးတော့သွားလာလှောက်ရှာဒီယန္နာ၃ပါးတရဏဂု၃ပါးရဲ့ဂုံကျေးဇူးတွေပြောရမယ်ဆိုရင်နဲ့တထောင်တညာပတိပုံပြင်းနဲ့သာပါသေးတယ်ခန္ဓာနဲ့မျိုးခန္ဓာနဲ့ရွယ်မျိုးသားလေးဟောခေါင်းရည်ပြီးတော့သင်္ကန်းဝတ်တာကိုယ်ရည်မဖြစ်သေးဘူးပြိတ္တ။ဟောဒီဗုဒ္ဓံသမ္မံသံဃံတရဏံဂစ္ဆာမိဒုတိယမိတတိယမိသံဃံတရဏံဂစ္ဆာမိလို့ထာကရိုင်းပယပြပြထိမိအတိအကျရွတ်ဖန်လိုက်တဲ့အခါကျတော့မှကိုယ်ရည်ဖြစ်သွားတယ်။ဘာဖြစ်သွား?ကိုယ်ရည်ဖြစ်သွားတယ်အရိကာဖို့ကိုယ်တိုင်ဘွားကိုယ်တိုင်ဘေးကိုယ်တိုင်မေကိုယ်တိုင်ဥယျူလေးပါကြီးပါတွေရည်ကြည်ကြီးလေးတွေ့ကြည်တွေ့လေအကူအမန္တမကြီးငယ်တို့ကရှ िख ိုးရပါတယ်ဒါတရဏဂုံရဲ့စွမ်းအားပါရဲ့စွမ်းအားဘုရားတရားသံဃာယရဏ၃ပါးရဲ့ယုံကြည်ကိုင်းဆိုင်မှုအနှစ်သာရပါဟုတ်ပါလားအဲ့ဒါလေးတွေတရိတာအခုကြည့်ရောင်းရင်နေမျိုးသမီးလေးအလားဟုတ်ရှိတော့ကတရဏဂုံသုံးမရှိကမိကိုကြည်ညိုမြဲမြံနဲ့ထွက်တာကြောင့်60တကဘာဖြတ်သန်းရတဲ့ပေါင်းဝခရီးမှာရှင်ရဲ့မွက်တွေနှုတ်ချအောက်တကြတာမဖြစ်ခဲ့ရဘူး။ကဲဘုန်းကြီးတို့ဘာသာကကဘာဂေါတမရှင်တော်ဖယားလက်ထက်ရောက်ကြပါစို့။အဲဒီလိုရောက်လာတဲ့အခါကျတော့အတိတ်ကပါရမီကုသိုလ်ခြေခါညောင်းပါတန္တရူပဝိဘဝန္တုနန္ဒမရုရံဂီရံစရဏိသရူသမုဒ္ဓကာလေကေလိပရမုခာသမုဒ္ဓကာလေဂေါတမယလောလောကမထင်ရှားဖယားဖွင့်ပေါ်တော်မူတဲ့အခါကာလတုန်းကသာဓုသမာယုတရာဖြူချတိလူသူတော်ကောင်းနတ်သူတော်ကောင်းပေါင်းတို့သည်ကေလိပရမုခာကခုံပြောပွဲရှောင်းပဲလွှဲကြကုန်လေရူပဝိဘောပလူပနာပမြမဘေသတ္တဝတဟုတယောက်ကမမတုပနိုင်သည်အတုလာထောထာသဗ္ဗညုမြတ်ထွားပြရဤရွှေရုပ်လွာကိုပတ္တန္တာထုကောရောကဥတော်ဖြင့်ဖူးမြော်ကြကုန်လေမရူရံဂိရံကရဝိဂျူးကြမိတ္တနာတလို့ဟင်္ဂါရှိဖို့သံတော်ဖြင့်ဟောဖို့ညွှန်ကြားမြတ်တရားကိုသူနန္ဒာကောင်းစွာမသွေးနာကြကြကုန်လေစရံဒီဖယားသွာကြောင့်တဲ့ခေါင်းလောင်းအချက်တို့ဖြင့်တသောင်းသောင်းနဲ့၍ညိနန်းနဲ့ပူဇော်ကြလေကုန်လဲ့လဲကြလေကုန်တည်းရိမ့်မလွတ်သေးဘူး။သာဓုအထဲမှာပါဖယားဆိုတာပါသွားပါပြီ။ပြီးတော့ကောင်းလဲမငိတ်မှနဲ့ပုတ်တင်ညိုရောပုတ်တင်ညိုယောဂီတွေဖြစ်ဖြစ်တယ်။ဒုဗ္ဗရဘာသာတွေကပါလဲ။အဲကျက်တူ၍ဗုဒ္ဓဘာသာကျက်တူ၍မယားတရားသံဃာတည်ထားရင်မစွတ်တတ်လား။မှန်ပါပါဘုရား။ရှင်တို့ရောပါဖယားတွေပေါ်တည်ထားရင်မရှင်းကျင်ငယ်စွတ်ချတယ်။ဗဇ္ဇကသာဖယားဆိုနေတဲ့ငါအောက်ကဖယားပါလားလို့မသိတာများတယ်။နှလုံးသားနဲ့အုံနောက်ထဲမှာသိညာနဲနေကြပြီးတော့ရေဘောကြီးဗုဒ္ဓဘာသာရေဘောမာသာစီလေးဝင့်နေတယ်အတွင်းမှာရှိမှတ်ပုံနဲ့ကံပြားတဲ့သာဗုဒ္ဓဘာသာရေးထားပြီးတော့နှလုံးသားနဲ့အုံနောက်ထဲမှာဘာသာရေးအသိဉာဏ်ကင်းနေကြတယ်နောက်တစ်ခုကပုတ်တင်ညိုဗုဒ္ဓဘာသာပုတ်တင်ညိုဆိုတာကလေးမြင်လဲခွေးမြင်လဲအခုလည်းပဲပြောချင်တဲ့လူကပြောတို့လူတွေအကုန်နားထောင်လာတာကလေးတို့ဗုဒ္ဓဘာသာနိုင်ငံတော်မှာဘာသာရေးလုပ်ငန်းတွေကအကုန်လုံးရောရှက်တွေရောရှက်တင်ပြီးတော့ဖြစ်နေကြတာသတိပြုပါအေးနောက်တစ်ခုကကာရာအိုကေဗုဒ္ဓဘာသာပါဗုဒ္ဓဘာသာကာရာအိုကေဗုဒ္ဓဘာသာကာရာအိုကေဆိုတာပါသူများအသေးရိုက်သွင်းထားတဲ့တန်စင်တီလုံးတစ်ချင်းကိုအရှက်မရှိတဲ့မျက်နှာနဲ့အငားဆိုတာကာရာအိုကေကိုယ်တန်စင်ကိုယ်တီလုံးကိုယ်ချင်းမဟုတ်ဘူးအခုလေကိုယ်ဘာသာကိုယ်သာသနာမဟုတ်တဲ့ဟာတွေနဲ့လူတွေဟာအစွဲလန်ကြီးပြီးတော့သိယုံကြည်နေကြတာဟာဘာပါလဲ။အေးကာရာအိုကေဗုဒ္ဓဘာသာဗျာ
ကိုင်ရှိပါစေအခုဖယားရွှေလက်ထက်တို့ရဲ့ဂေါတမသတ္တောထေချာကာလဒုံငါဤသန္တနာပွင့်တော်ဇာသမိုင်းမှုမှလူရောနာရောရှိရှိသမျှတွေဟာမြတ်သောဘုရားရဲ့ရုပ်ပင်တော်ဖူးမြင်တရားတော်မှတွေနာယူပိတကာလသွာလာလက်လည်းဝင်နေကြတယ်အေးအဲ့ဒီအခါမှာရောဟိဏီလေးလည်းအပါအဝင်ပေါ့သူလည်းပဲကြောင်းကံဖျားသွားလို့ဖျားဖူတရားနာဘုန်းကြီးတို့ညမတနိုင်ငံလို့တာရင်နိုင်သေးသေးဖွဲ့ဖွဲ့ကြီးကြီးမားမားဘယ်ကိစ္စမျိုးမဆုပ်တရားနာယူပြီးရင်၅မိနစ်မြတ်အနည်းဆုံးကျင့်သုံးရအဲ့ဒီလိုပဲတဲ့ရောဟိဏီတို့တတ်တွေဖျားကြောင်းတော်သွားပြီးတော့တရားနာကျင့်ကြံပွားများအားထုတ်လိုက်တာဟောသောတာပန်တိခဲ့ပါတဲ့ရောဤနေလေးပါဖြင့်သောတာပန်ပါဗျာအဲ့တော့သောတာပန်ဆိုတာဗုဒ္ဓေအဝိသဗ္ဗာရိဏသမဏဂတောဟောတိဓမ္မေသံဃေအဝိသဗ္ဗာရိဏသမဏဂတောဟောတိအရိယကဏ္ဍိတိလေဟိသမဏဂတောဟောတိကဲဆိုဗုဒ္ဓစွမ်းရည်တွေ့မြင်ပြီယုံကြည်မြဲလာစွာဓမ္မစွမ်းရည်ပြောလိုက်ကြယခုကဤမျိုးစုံဌာနအသီးသီးဧတကြီးတွေမှသွားရောအထုံနေကြအဲလိုအထုံတဲ့အခါကလာတကယ်အတိတ်ပါရမီပိဿုပံလုံးအားတို့ပူပေါင်းပြီးတော့ဝိပဿနာဉာဏ်အားတွေကောင်းလို့မဉ္ဇဏ်ပူညာသောတာပန်ဖြစ်ပြီဆိုရင်တဲ့သောတာပန်မိမိမှာတဲ့ခိဏနေရောမိခိဏတိရိသနာယောနိခိဏပိတိဝိသယောငါငရဲ့ကြာရမျိုးဂုံမီတရိစ္ဆာပြည့်မှုဒိဋ္ဌာပြည့်မှုဒုရကေပြည့်မှုဂုံမီလို့ကိုကိုယ်တိုင်သိရဘယ်လိုပြီးတော့ငါးပါးသီလလည်းမြဲတယ်တဲ့ဗျာဟောသောတာပန်ဖြစ်သွားတဲ့ဆိုရင်ဘုသူထာမဒူးတုတ်ပြီးတော့လက်အုပ်ချေပြီးတော့ဆုံးဖြတ်ခံကြရမလိုဘူးအတ္တနာဝအတ္တနာဝိတုအတ္တနာဗါလဲအတ္တနာဝအတ္တနာဗျာကရောတိတဲ့ဟောကိုယ်ကိုယ်ကိုသောတာပန်ဖြစ်မဖြစ်တဂရဂာနာဂယနာဖြစ်မဖြစ်စိစစ်ဆုံးဖြတ်နိုင်ပါလေမှန်ရလားပြီမှန်ပါပါဘုရားအဲ့တော့ခုရောဤနေမျိုးသမီးကလေးဟာကျောင်းတော်သွားဗျာဘုဒ္ဓယာနာအထုတ်ရှုပွားအတိတ်ကတဲ့တရဏဂုံသုံးမှရှိကခြင်းဒါနသီလစတဲ့ကောင်းမှုတွေခြေခံလို့ဝိပဿနာတရားနဲ့အထုတ်လိုက်တဲ့အခါမှာသောတာပန်ဖြစ်သွားပြီအဲ့တော့ဘုရားအသက်နဲ့လဲဆွေးမြေယုံကြည်တယ်တရားအသက်နဲ့လဲသံဃာအသက်နဲ့လဲငါးပါးသီလအသက်နဲ့လဲတည်တတ်ခိုင်မာသွားပြီတဲ့ဗျာဒါကြောင့်ငါးနှစ်သားငါးနှစ်သမီးလေးပင်ဖြစ်စေသောတာပန်ဤမဉ္ဇဏ်ပုညာရောက်သွားပြီဆိုရင်ပွေရွက်စိတ်တကောင်ကိုအသက်ခိုင်ရာထူးကြည့်ပေးမယ်ဆိုရင်မသက်ပါမတတ်လို့သင့်သင်သာသေးသေးသင်ရလိမ့်မယ်ဆိုရင်လည်းရင်ကော့ပေးလိုက်မယ်တတ်လိုက်ပါတဲ့အဲ့ဒါလောက်အတိဘဝရှင်းသွားတယ်သောတာပန်ဖြစ်ရှင်စေရမကောင်းဘူးလားမှန်ပါဗျာဟောတော့ပြန်ဘာတွေကောင်းလို့ဒီအဲ့ဒါမှထည့်ပြောပါလားဘယ်နဲ့ကောင်းပါလဲဆိုပြီးတော့တရားဝဲလာကြည်ညာနေကြဟိုစတုရိတာကဟာဒီကောင်းနေတာဟိုထက်ထက်မဟုတ်ဘူးငါပြအောင်မလားကြောညာရတကယ်တည်းမှနော်เออအတူอยู่เสียမကောင်းဘူးလားဘုရားတရားဟောဖို့လာရတယ်အောင်းမင်းတယ်အသုံးလုံးကြီးသင်နှံ့ပို့နေရပါလားအေးအဲ့ဒါနဲ့သူကအမြင်မပြဘုရားတရားသံဃာအေးဒါရင်နဲ့ဆိုပြီးတော့မြင်မပြနေအိမ်မအိတ်တော်အိယာဝင်မခါလဲဩသမနာသမနာတိသံဃာတော်တွေသံဃာတော်တွေပါလား
အယံနုထလာပြန်လို့လဲသဗ္ဗနာသဗ္ဗနာတိယဟန်နောယဟန်နောသံဃာတော်ရေပါတကားအေးအဲ့ဒီလိုမြဲမပြသံဃာတော်ရဲ့ဂုံကျေသူတွေကိုအိယဝေအိယထပြောဆိုပြီးတော့နေတခြားနေရနေရာတွေမှာလည်းဒီတိုင်းအဲ့ဒီတော့ဖခင်ကြီးမဟာဝိဘဝကမချိနှံ့ဘူးနာကြဖြင့်ကတ်ငါသမီးတခါလာသံဃာတော်ဒီတခါလာသမဏသမဏအေးနောက်ဆုံးသိမခံနိုင်တော့မှထုတ်ပြီးတော့မေးတယ်။သမနာတိဘောတိသုပိသမနာတိပဝုစတိသမနာနေဝဂိတ်တေတိသမဏိနုနာဘဝိတတိဘောတိဟုချက်သမြရောဤဤတွင်သင်သည်သမနာတိယဟန်တို့ယဟန်တို့ဟူ၍သမနာသမနာတိယဟန်တို့ယဟန်တို့ဟူ၍သုပိပြောဆို၍အိယာဝင်လေတော့ဤဘောတိဟုချက်သမြရောဟိနေသမနာသမနာတိယံနုယံနုဟိပပုဇ္ဇတိအိယမနုထဝေလာဝေတောဤရောဤနေချက်သမြရောဤနေတွင်သင်သည်သမနာနာယေဝတယံတော်တို့ဤဂုံကျေစုကိုသာလင်ဂိတ်တေတိပြောကြချိမှဖြင့်နေပါပြီဤတွင်သင်သည်သမနိနုနဘဝိတတိယဟံမလိပြုယောင်တကားအေးသမီးနေမဇာကဖြင့်အိယဝင်လဲသမဏအိယထလဲသမဏသွားသွားလာလာကျုံဆုံးတဲ့အခါမှလဲသမဏယဟန်တို့ရဲ့ဂုံကျေးသူသိပြီးတော့တည်ကျွနေတယ်ငါသမီးကိုယ်တိုင်မြန်ယဟန်ဝတ်ချင်လို့လားလို့ငော့ဘာလို့တဲ့အေးအဲ့လိုငော့ပြီးတော့မှပါပြောတယ်လေဝိပုလ္လာအနပါနိတသမဏနံပါဟုသတိဝိပုလာနာပါနိတသမဏံပဝုစတိရောဟိနိတာနိပု္ပ္ပာမိကေနတေသမဏပိယရောဟိနိจิตတမေရောဟိနိတွန်သင်သည်ဝိပုလံကောင်းမွန်သောအနိစ္စအစသာမျိုးမျိုးကို၎င်းပါနိစ္စဖြောယမကမျိုးမျိုးကို၎င်းသမဏနံယံတော်တို့အပဝုစတိပေလူပိဤကေနပဲကြောင်းကြောင်းတေသင်သည်သမနာယံတော်တို့ကိုပြည့်ရချစ်ခင်မြတ်တို့လေးမြတ်အပေသနီချစ်သမီးကွယ်အိမ်ကအကောင်းနေယူသွားလူလိုက်ပြီဆိုရင်မိယံသံဃာတော်တွေကြီးပဲအိမ်ကစားပွဲတောက်ပွဲအကောင်းနေယူသွားလူလိုက်ပြီဆိုရင်သံဃာတော်တွေကြီးပဲမိယံသံဃာတော်တွေအပေါ်မှာဘလောင်မြတ်ချစ်ခင်ကြီးရောလေးမြတ်နေတယ်လဲသမီးငါအမြင်ပြောရမယ်တွင်အာကမကမလတ္တပရတ္တုပါဇီဝိနောအာတံဒုက္ခသရုကမကိနတိသမနာပိယရောဟိနီ चित्त မေရောဟိနီဒေသိသမနာကုဘကဆိုရယံတော်တို့သည်အာကမကမအလုတ်ကိုမလုတ်လို့ကြတဲ့ပုဂ္ဂိုလ်တွေပါဘာလို့လဲတော့သံဃာတော်ကြီးဆိုတာထဲထူတာလဲထုံတာဇေယောင်းတာရောင်းရတာဘာမှမရှိဘူးအဲ့ဒါလို့မရှိတာကိုကြည့်ပြီးတော့သူကအာတကားတဲ့တက်တွန်းမှလက်တွန်းမှရောင်းဝယ်မှအဲ့ဒါမှသူကအလွတ်လုတ်တယ်လို့လောကီတစ်ဖက်မြင်မြင်နေတာဖအေမဟာဝိဘဝဘာသူပါလေအေးပြီးတော့လတ်သားတဲ့အပြင်းထူတဲ့ပုဂ္ဂိုလ်တွေပါဘာလို့ဒီစကားပြောတာလဲဆိုတော့ကအေးတန်ဃာတော်တွေမြူတဲ့ရွာတဲ့မြတ်ဆုံးငါကြွလာတဲ့တွင်တုံနေတုံနေတုံနေအမှန်တော့တို့သူတော်ကောင်းနေတော့ပြောလို့လွယ်တယ်အမှတ်တရားနဲ့သွားတယ်ဣဇန်နဝတိတောဝနိသိန်နဝတရားနောဝမှန်ရလားမှန်ပါဗျာသွားလဲအမှတ်နဲ့ထိုင်လဲမှန်ပါဗျာရရလဲမှန်ပါဗျာအိတ်လဲမှန်ပါဗျာတင်းပြောလဲမှန်ပါဗျာဟောဗျာဒီလဲပြောရသေးတာပဲလားယောဂီတွေကမလုံးနဲ့လဲအတင်းပြောလဲမမှတ်နဲ့ตัวมัมมาๆเว้ยไม่ยอมมาไม่ยอมเว้ยโอ้เอ้ไกลชื่อดิเปียเอ้ดิโลตวานลานี่ดาโกมหาวิภวะอเมงะอปิ้นถูเด้ปกโกตวยဖြတ်ဖြတ်လလသွတ်သလလလလမြမြအဲ့ဒီလိုမရှိဘူးဒါကြောင့်အာကမကမလုံးမလုံးလို့ခြားတဲ့ပုဂ္ဂိုလ်တွေအလားသာပြင်းရင်ကြီးငွေနေတဲ့ပုဂ္ဂိုလ်တွေအပြင်းထူတဲ့ပုဂ္ဂိုလ်တွေပရတ္တဝိပါဇီဝိနောကိုလက်ကိုချင်းနဲ့လောက်ကိမဆာသူရပါရှာဝေလောကချက်ပြီးပြုတ်ပြီးကိုမှလက်ဝေခံတောင်းစားနေကြတဲ့ပုဂ္ဂိုလ်တွေကိုယ်တိုင်ကိုကြလျာမြထွန်ချင်းဆိုင်ပြုတ်ချင်းဈေးရောက်ရင်ဝယ်ရင်လမ်းကြီးကောင်းမှန်းတဲ့ကိုကိုကိုလောက်ကိမစားကြဘူး
အာသံသုကအလိုရဲ့မကြည်ကြတဲ့ပုဂ္ဂိုလ်တွေဒါကဘာပြောတာလဲရှင်မြတ်တို့သည်ဒုတိယတရားသာတစ္ဆသုံးမှမမိမိတို့စိတ်အားဆိုင်ရဒုတိယတရားနဲ့ဆိုပြီးအချို့ကတအိမ်မှမကြော်ပဲနဲ့အိမ်မောက်ကြီးဆွမ်းရတယ်လောင်းလဲသာတိကြီးယူသွားတာကောင်းကောင်းဆိုးဆိုးမလောင်းလဲဘာမှပြောဘူးအဲ့ဒီလိုခါတဲ့အင်ဂျင်တိုင်းလက်လက်ပြီးတော့သမဏနိစ္စသာသနာမင်္ဂလာကာရဝမင်္ဂလာနေဝတ္တမင်္ဂလာအဲ့ဒီလိုဖြစ်ပါစေဆိုပြီးတော့ဆွမ်းခံကြွတာကိုအဲ့ဒါဘာဖြစ်တော့အလူရင်မဲ့ကြီးတဲ့တအိမ်မှချမထားဘူးတဲ့ဗျာဟောမိစ္ဆာဒိဋ္ဌိအမြင်ဘာအမြင်လဲနောက်တကူသာဒုက္ကမကောင်းပြီဆိုတဲ့ယထာဏတွေကသာလိုလားတဲ့ယဟန်တော်တွေပါသူသမီးကအိမ်ကအကောင်းကြီးယူသွားသံဃာတော်တွေလူပဲအကောင်းကြီးယူသွားသံဃာတော်တွေလူပဲအဲ့ဒါကိုရည်ရွယ်ပြောတယ်။ဒါရောရောဟိနီချစ်သမီးရောဟိနီတွန်သင်သည်အဲတေကေနပဲကြောင့်ကြောင့်တွန်သင်သည်တေတူရနောတော်ကိုပိယချစ်ခင်မြန်တို့ကြည်ညိုအပ္ပဝေဒနီအဲ့ဒါကိုဘုန်းကြီးကသတိချရင်ဘိဒါကသာရုခေါ်ဦးမှာပဲသူဘိသာကတရိသာချိုင်းအာကျက်တူရွေးလိုလိုကုန်းပြီးတော့သာဒုသာဒုသာဒုမမယတရိလက်ထားရဒါကြောင့်ဘုန်းကြီးကတရိမချတော့ဘူးအဲ့ဒီအခါကျတော့မှစိတ္တသံဝတ္တမန္တတသမနာနံပရိပုစ္ဆတိဒေသန္တေကိတ္တယေတမိပညာသီလပရကမရောနေလေးအစိမဆုံးကျေးဇူးရှင်မိဘလည်းဖြစ်တယ်သူနားမလဲလို့ပြောတာပဲလို့လဲသုံးသပ်တယ်။သောတာပန်ဆိုတာအုံနောက်နဲ့နှလုံးသားကအနေထိုင်းနေတာကိုဟုတ်ပါလားပြိဿအေးအဲ့ဒါကြောင့်ဗာပြောတယ်လေဇီရသံဝတ္တမန္တတာဒါတာကျေစုရှိလာဥဖခင်များတွင်သင်သိရှိရသံကြာမြတ်မန်သမီးကိုသမဏနိုင်ဟာတော်တို့၏အကြောင်းကိုပရိပုတ်ထတိနုမေမြန်ပရိပုတ်ကြည့်ဝတ္တမေမြန်လျောင်းနကဘေးဒီအမေးဟာတိတ်နောက်ကျသွားတဲ့ဘေးတဲ့တကယ်တော့အစိုးကြီးတဲ့ကသမီးကိုမေးဖို့ကောင်းတယ်တနေ့တော့မေးလိုက်နှုတ်ဆိုပြီးတော့သမီးမျော်ကူးခဲ့ဒါပေမဲ့လို့အဖေနှုတ်မဟားခဲ့ဘူးအေးဒါကြောင့်ဒေသန္တေဂိတိယိတာမိဒေသံထိုရာနောတို့ဤဂုံပြေကျူကိုတေသင်ဖခင်ကြီးအကိတိတာမိပြောကြမယ်။ဘာဒီလဲပညာသီလပရကမ။ဤလုံးကတို့ကြောင့်မြတ်တဲ့သီလသမာဓိပညာထိုးတဲ့မွန်မြတ်တော်ကျေကျူတို့ကိုအတေသင်ဖခင်အားဒီသံထိုရာနောတို့ဤကျေကျူကိုဂိတိတာမိကောင်းစွာမသွေပြောကြပေတော့အာ။အဘေးတဲ့ကျမပြောဒီအမေကိုအဖေမေးတဲ့နာကြားပြီအခုမေးတဲ့အခါကျတော့ကသမီးပြောပြပါမယ်ရှင်းပြပါမယ်ဖေရဲ့ထုတ်ပြီးတော့အာကမ္မကကမ္မကမ္မအနလသာဟောဘောဒီအဲဓာတာခြေသူရှိလာဝဖခင်များမေသမီးရောဤနေဤသမနာကိုခွဲကံချုပ်တဲ့သံဃာတော်တို့သည်ကမ္မကမ္မအလောက်ကိုတကယ်လှုပ်လို့ချတဲ့ပုဂ္ဂိုလ်တွေပါအဘိက၆ကဘေးကမရောက်ဘူးမသွားဘူးပဲကိုဘေးရဲ့တကယ်တော့အဲ့ဒီသံဃာတော်ရှင်မြတ်တွေရအလုံးငယ်ပြူကြီးမဟုတ်ကြအချို့မအိမ်ရလက်ကိုက်နေတိုင်းပြောပါသာမရနဲ့ပါဖေးအေးသမီးတို့အတူတကွကြောင်းတော်သွားတရားနာလေနဲ့ခိုင်မာတဲ့တရားတွေဘုရားကဟောတော့ဩဒီသီလအကျင့်တမာဒီအကျင့်ပညာအကျင့်ဆိုတာအိညာတိထောင်လူဤပေါင်းနဲ့အချိန်မီလုတ်ကင်ဖို့မလွယ်ပါလားဘာရည်သမီးရည်သနီးရည်နဲ့ရှိပွားရည်နဲ့ရည်ရွာရည်နိုင်ငံရည်ဓာတ်ရည်ကြောင့်ဖွေးလွန်ရစ်ပတ်ပြီးတော့ပင်မနဲ့အဲ့ဒီတော့ကတဲ့တို့ရဲ့ဇနီးများသမီးသားနဲ့ရှိပွားဥဒ္ဒရနာကျွင်ဝင်ဆိုင်စပါဥစားတိမင်းလျာကညုံရှင်မီကျွယ်နွားဒါရီစွန့်กว่าဘောင်ဝါရှင်များဝိုးမဲ့ငန်းနဲ့ယဟန်ပြုတ်လိုက်မှဒီသီလအကျင့်သမာဓိအကျင့်ပညာအကျင့်တွေကိုအချိန်ပြည့်အားထုတ်လို့ရမယ်ဆိုပြီးတော့မှသာသနာဝန်တန်းယဟန်ပြုတ်သွားတာဖြစ်တဲ့အလုံးလုံးချင်းလို့ကိုသာသနာဘောင်ဝင်သွားတာသမီးမြင်နဲ့ဖခင်အမြင်ဟာတလွဲတခြားကြီးဖြစ်မနေဘူးလားဖြစ်ပါရဲ့ဗျာအေးဒါပဲ
ဘာသာရေးမဆုဆိုင်တဲ့ပုဂ္ဂိုလ်များမှာဘာသာရေးလှုပ်ရှားမှုကိုအနစ်ထင်နဲ့အသာတင်အောင်ဆိုပြီးတော့မမြင်နိုင်ရဘူး။ဒါကြောင့်ဟိုယခင်ရှင်းနဲ့များကဘုန်းကြီးပြောခဲ့ပြီ။ဘုရားပွင့်ရခဲ့လူဖြစ်တဲ့အခါဟောဒီဝိပဿနာတရားအမထုတ်သိရင်တော့ He is not man နဲ့။ပါတယ်လေ။ He is not a man. He သူသည် is not မဟုတ်အမင်းလူတရားပြည့်စုံသောလူတရားမဟုတ်သေးဘူး။တော်ကြာကတော့လူမဟုတ်ရင်ခွာသေးတယ်အေးအဲ့ဒါဘုန်းကြီးကဘာပြောဘူးနော်ခွာသေးတယ်ဆိုတာစိတ်ကလေးတွေကိုပြောစိတ်ကလေးတွေခွာကြီးတာအမကြည့်ဘူးတော်သေးတာပေါ့စိတ်ဖြစ်ရင်မစားရမြက်စားရတာခွေးဖြစ်ရင်တော့ဓမ္မရီသောက်ရလိမ့်မယ်ဗျအဲ့ဒါရောက်တရားဓမ္မအတုဘုသိအရေးကြီးတယ်အရေးမကြီးဘူးလားပါရေးကြည့်တာဒါပေမဲ့လို့စကားလည်းကြည့်ပြောနော်အခုကကစီလိုပေါက်ရှာနေတာတော့ကြတရားအထုဆိုတော့တရုပ်အားထားတရုပ်အားထားတွင်ပြပအာဟုပစိန်ယုဖြစ်မှလဲဆိုရသေးတယ်ကဲဝိပဿနာကျင့်တယ်လို့ပဲပြောအောင်ပါကျင့်နော်အဲ့ဒီဝိပဿနာကျင့်မှအရှင်းမြတ်လူသားဖြစ်တယ်ဒီတတိပဒံ၄ပါးဆိုတာဗုဒ္ဓပိစ္ဆကဗုဒ္ဓသာဝကနာဂောစရဘူမိသမသမုဒ္ဒပိစ္ဆကဗုဒ္ဓဘုရားယန္တာယန္နာစတဲ့အမြတ်ဆုံးပုဂ္ဂိုလ်တို့ကျင့်တဲ့လုပ်ငန်းလို့ဒေသနာမှာပြပါတယ်။ဂိုင်းတော်ပြီပရိသတ်ဤအရာကိုဖဲ့အမြင်နဲ့သမိအမြင်တွေ့ရတယ်။သမာဓိပါဘုရား။တရားဝင်အတုရှုပွားခဲ့တော့တကယ်တရားရဲ့အခြေခံနာမရူပပရိစ္ဆေဒယုံနာပိုင်ချသည့်ပိစ္ဆာပရိခာကြောင့်ကျိုးသည့်သမ္မတနာအနိစ္စဒုက္ခအနတ္တသုံးသဧဥရိယပရိယဖြစ်ပြမြင်ဘေင္ဃဗျာဒီနမနိပိရမုန်ကြီးတို့ပိရိသင်္ဃသင်္ဃတို့နမကုတ္တုမေဖို့တို့ဖြင့်ဖယားအလုတ်လောက်တဲ့ဖယားအားထုတ်တဲ့အလုတ်ကိုလက်တွေ့လှုပ်သွားတဲ့အခါကြတော့မှဩဖယားဆိုတာဟုတ်ပြီတပတ်ဒုံမြာကိုညာစွမ်းအားဝရိယထာအားထုတ်တော့ထိုင်းတဲ့လောက်တရားတွေ့တယ်လို့ဖယားရှင်ကိုရောမြာကြီးမှာအချိန်ပြည့်ဆိုပြီးတော့ကြိုးစားအားထုတ်တယ်လို့ပြောဖယားဆိုတာသိဟုတ်တယ်လို့ကိုအဲ့ဒီလိုဆွဲပြဲမဲမဲယုံကြည်သွားတယ်တရားအမတုတ်တရားမဝင်ဝိပဿနာမကျင့်ဘူးတဲ့ပုဂ္ဂိုလ်ကတော့သူများဖျားလို့ຢາຍထားပဲသူများတရားလို့ຢາຍထားပဲသူများသံဃာလို့ခံလိုက်တာပဲပြောလို့ရရတော့ blind faith မေနိုင်ငံညာသွားမယ်ဆိုလို့ပဲဆိုလို့ blind faith ဒီပါတယ် blind faith ဒီပါတယ်တော့မြေကံယုံကြည်မှုပါပါလေအေးမြေကံယုံကြည်မှုပဲရှိသေးတယ်ဒါကြောင့်ဖျားတွေယူနေကြတာဘယ်မရကတကူကြည့်တယ်ပါညာတို့ပြီးတော့အခုဖယလဲထွက်နေကြတာလေကိုအိမ်ကဖယရွာကဖယမြို့ကဖယကျောင်းကဖယဇင်ရကဖယကြတော့တဲထင်သိနေကြပြီဘယ်မရဖြစ်ဖြစ်အတူတူပဲလို့ခွန်ကြီးတို့မူမကွဲပဲသဘောတည်းကိုဆုံးဖြတ်ချက်ချနိုင်အောင်ကြိုးစားကြပါဖယမရွေးတော့ပါဘူးမှန်ရလားမှန်ပါဗျာတရားကြီးတယ်ပါဗျာတန်ခါကြီးတယ်ပါဗျာအေးအခုတော့ဓမ္မဂရိကကြီးတကားတယ်ထဲလဲနဲ့ပလင်မောဆွတ်ဆွတ်တင်းပြီးတော့ဗန်ချကုတ်ပြ။အာဘဲဖုန်ကြီးကရုပ်ချော်တယ်၊ဘဲဖုန်ကြီးကရုပ်ချော်တယ်၊ဘဲဖုန်ကြီးကသားမဲတယ်၊ဘဲဖုန်ကြီးကသားပြေတယ်၊ဘဲဖုန်ကြီးကပူရဲရှေ့ပဲ၊ဘဲဖုန်ကြီးကရှေ့တယ်၊ဘဲဖုန်ကြီးကဝါတယ်၊ဘဲဖုန်ကြီးကပိန်တယ်၊ဘဲဖုန်ကြီးကပြောကောင်းတယ်။မောနေတာပဲ။အဲ့ဒါသူ့ဝန်ရှင်ရွှေနှစ်ပန်းပါပါလေ။မဲဘုံဝင်များမြင့်မသွားနဲ့အုပ်သူဟိုနဲ့ရှမ်းဆိုတာကအုံနောက်နဲ့နှလုံးသားနဲ့မရောက်ဘဲနားတော်မှာနားပေါ်မှာရှံပြီးတော့မှနားပန်ထားတဲ့တရားပြောတာနှလုံးသားနဲ့အုံနောက်ထဲရောက်ဖို့အရေးမကြီးဘူးလားကြီးပါပါဘုန်းကြီးတို့တရားတော်မရိယာအခုဘုန်းကြီးကိုဒေါ်လာတွေလူပါပြီဘုန်းကြီးကဆုပ်ဖြဲပြစ်လိုက်မယ်ဆိုရင်ကျင့်တတ်မလားကျင့်တတ်ပါဘူးအဲသူတို့လူတာကြတော့ယူမှကျင့်တတ်တယ်ဘုန်းကြီးတို့ပြီးတဲ့တရားလေလက်တွေ့ချင်းမှပေါ့အသွာအပြန်မဟုတ်လားအေးအနာရှိရင်အသွားရှိရင်အခုတရားတော်မလို့လူတော်ကိုခွန်ကြီးအခုဒေါ်လာသိမ့်ချီလို့မငင်းပါဘူး။နော်ခွန်ကြီးတို့ပေးတဲ့တရားကိုလည်းပဲသူတော်ကောင်းတို့လက်တွေ့ကျင့်မှဇေယတကဆက်ဆံရေးအပြန်လန်ရှိတော်မှာပေါ့။အခုတော့နံမြေတဲ့ခွန်ကြီးတွေလွယ်လွယ်ရလို့ပြစ်ပြီးတော့ဘိုင်းဟန်ပလင်မော်တင်ပြီးဘိုင်းစကုတ်ပြတရားတော်မကျင့်ရင်သူ့ဝန်ရှင်ရွှေနှဖန်တရားပဲဖြစ်မယ်။ကဲအခုလက်တွေရောင်းနေလေကျင့်သုံးလိုက်တာပါဖြစ်သောတာပန်ဖြစ်တော့ဖေကြီးကမိစ္ဆာဒိဋ္ဌိသ
သာသနာတော်တည်းရတနာသုံးပါးရှုမြင်သုံးသပ်မှုမှားနေတဲ့အခါဟောကြည့်သမီးလေးကပြောတယ်ကမ္မကမ္မဖေးဒီလိုမပြောနဲ့မပြုတ်ကောင်းဘူးဖေးတကယ်တော့ဒီယဟန်တန်ဃာတော်တွေကဟောအလုံးလုံးချင်းလို့ကိုအိညာမထောင်ဟောလူပေါင်းကရှောင်းွားဖန်ွားရှင်မြတ်ဝတ်သင်္ကန်းနဲ့အချိန်ပြည့်အလုံးလုံးချင်းလို့သွားတာတဲ့ပြီးတော့အနလတ္တာပြည့်ချင်းကင်းတော်မူကြတဲ့တန်ဃာတော်တွေပါကြင်နာအနိကတို့မာဇိယိတာဟောမနဲ့လဲစောယိထအေးညအိဝင်တော်လည်းဗတရားဓမ္မတွေရှုမှတ်ပွားများဗျာဝတ်တဲ့ပရိယဘုံတော်ပွားမေတ္တာတွေပို့မြတွေမဝေကြလားမဝေပါဘူးအေးသွားတဲ့လာတဲ့အခါမှလည်းပဲမတရားနဲ့အဲ့ဒါအနလတပြင်းမှုမရှိဘူးဖေးရဲ့ဒါလို့နှုတ်နှုတ်နေနေဖြည်းဖြည်းလေးလေးသွားကြတာဟာအမတ်တရားတတိတရားကိုခရုထားကြတာဘေးအဲ့ဒါကိုဖေးကပြင်းတယ်လို့မြင်နေတာအမှန်ကတော့အမြဲတမ်းဥထာဏဝရိယနဲ့ထားကြွလုံးနာဝရိယရှိနေတယ်ဒါပဲလားဆိုတော့ရာဂံတော်သံမကနိရာဂင်သရာဂဆိုတဲ့နစ်သက်မှုလောဘကို၎င်းသောတိတပြင်းမမှုဆိုတဲ့ဒေါသတရားကိုလည်းကောင်းပဇန်တိအေပဇန်တိကောင်းစွာမသွေတရေငါဝိကမနာသမောက်ချေတာပန်တို့ဖြင့်သီသီပဲထွန်းမှုကြလေကုန်ပြီယဟန်တန်ဃာတော်ရှင်မြတ်တွေမျက်မြင်ဒိဋ္ဌပြောရရင်ခေါင်းမွန်မှာရှိတဲ့ဇပင်တတ်မှတ်မှုကင်းနေကြပါလောကလူတွေကခေါင်းပုံသားအမျိုးမျိုးတွေကိုကြည့်လိုက်ပါမှန်ရလားရလုံးမြညလုံးညလိန်လုံးလေးတွန့်လုံးတွန့်ဟုတ်လားစီလို့ကြည့်နှောင်းလုံးနှောင်းဆိုပြီးတော့မျိုးမျိုးတွေတန်ဃာတော်တွေအဲ့ဒါမျိုးရှိတယ်လားရှိပါဘူးဗျာတန်ဃာတော်တွေသမကသီလရှင်တွေလည်းရှိပါဘူးခေါင်းမော်မှာစမင်းအပေါ်မှာတတ်မဲ့မှုမရှိဘူးကင်းတော်မူနေကြတယ်ဒါကြောင့်နဲ့လူ့အကြောင်းတွေလည်းကတုံးရှိလူ့အကြောင်းကတုံးမှာတဏှာကတုံးလူ့အကြောင်းကတုံးကလက်ရှိဇမေမကြိုက်လို့တုံညင်တုံမဲ့ပူအဲ့လို့တုံညင်တုံမဲ့အနာပေါက်လို့တုံညင်တုံမဲ့နောင်အရှိပြန်ထားမယ်ဆိုတဲ့တဏှာပါနေတယ်။ယဟန်သာမဏေတိလားရှင်တို့ရဲ့ကတုံးကတော့တဏှာပြတ်ကတုံး။ယဟန်သာမဏေတိလားရှင်ဘဝရောက်ရင်လက်နဲ့တက်တက်ရှိပုံမထားရတုံညင်လဲတုံးမတုံညင်လဲတုံး။အေးအဲ့ဒါတဏှာပြတ်ကတုံးများဒါကြောင့်ဇမေပေါ်မှာလာတတ်မဲ့မှုကင်းညာတယ်နောက်အဝတ်ပေါ်မှာလည်းကြည့်လိုက်ဘုန်းကြီးတို့ဝတ်စားတဲ့အသေးမဧကတိနထသင်္ကန်းတွေအလုံး၄တောက်ကြီးပဲဟုတ်ရဲ့လားနဘာ၄ဘက်တည်းနင်ညိုအောင်မဲမဟုတ်လားသင်္ကန်းအဖြူတို့အစိမ့်တို့အပြားတို့များရှိတယ်လားမရှိပါဘူးဗျာဒါကြောင့်အဝတ်စားချုပ်လုံးမှုအယောင်အသွေးပေါ်မှာလည်းရှင်မြတ်တို့တတ်မှတ်မှုကင်းတော်မူလေရဟုတ်ရဲ့လားအေးပဲနောက်တစ်ခုအစားအစာအဘိနဲ့ထွက်သွားလိုက်တာပဲအဲအချိုးလိုချင်းရချင်းလိုဘူးလိုအေးလိုအဲဝတ်သားရင်တော့လိုချင်တာပဲချင်းမောင်ရင်လောင်းလိုက်တော့လေပြီးလာတာပဲတဏ္ဍာန်လုံးသံဃာတော်တွေဒီလားရှင်လည်းသဗ္ဗနဆံငစိမ့်စံတော့ရချင်တာပါဟောတယ်မဟုတ်လားဒါပေမဲ့နဖာကလောနဲ့လောင်းလိုက်တော့လေပြန်လာတာပဲအေးအဲ့တော့ဇဘင်ပေါ်မှာတမတ်မှုကင်းတယ်ပြီးတော့အဝတ်ပေါ်မှာတမတ်မှုကင်းတယ်အစာတော့ပေါ်မှာလည်းဒီတမတ်မှုကင်းနေကြတယ်တဲ့ဗျာဟုတ်ဒါနဲ့နည်းနည်းလိုက်ပြောရမယ်ဆိုရင်ကာမိဘိသဒိဋ္ဌိမှဖြစ်လာလောဘအကြောင်းကာမိသူမိသသာရာအိနှောင်ရေဖောက်ပြမှုအဘိဇ္ဇာတဲ့အေးကိုယ့်ရဲ့ကာယဉာဏ်မပါပဲသူတော်ဘာပစ္စည်းအချောင်းလိုခြင်းမှုမိစ္ဆာဒိဋ္ဌိတဲ့မှားသောအမြင်ရှိမှုအဲ့ဒီသုံးပါးလောဘကြောင့်ဖြစ်တယ်လောဘကိုပဲတတ်တော်မူနေကြသဖြင့်ရှင်မြတ်တွေထိုလောဘရဲ့အကျိုးဆက်ဖြစ်တဲ့ကာမေသူမိစ္ဆာသာရအဘိဇ္ဇာမိစ္ဆာဒိဋ္ဌိတဲ့ကင်းတော်မူနေကြတယ်တတိယအဘိဇ္ဇာမိစ္ဆာဒိဋ္ဌိကာမေသူမိစ္ဆာသာထတို့ရဲ့ဖြစ်ကြောင့်ရည်သောမြင်လောဘတရားကိုအတ္တနဲ့တရင်ကဝိခမနာသမုတ်ချေတာပါဟံတို့ဖြင့်ပယ်တော်မူနေကြတယ်။နောက်တကူပိသုမနောက်တကူကပါလဲပါဏပြန်ပါဘရုတာဖြစ်လာဒေါသကြောင့်သူတော်ဘာသက်တတ်တယ်ဆိုတာပါနဲ့တတ်ရ။အေးပြာပါရတဲ့သူတော်ဘာပြည့်စည်စီလို့တဲ့ဆိုတာပါနဲ့ဒေါသကြောင့်အေးဘရုတာဝါစာ
သူတပါနာမဆန္ဒအောင်ဆိုပြီးတော့ဇကအကျမရနေနဲ့ပြောတာပါနဲ့အဲဒါကြောင့်နဲ့ယဟန်သံဃာတော်ရှင်မြတ်တို့မှာအဲဒီပဏာတိပတ္တသူတပါသက်သချင်းဗျာပါတာတဲ့သူတပါပျက်စီးစေလို့ချင်းပြီးတော့ဘာလို့ဘုရုသာဝါဇာချမ်းတန်းစွာပြောခြင်းနဲ့ကင်းတော်မူနေကြတယ်အရိပဏာတိပါရဘုသဝါဇာပြပါရဖြစ်ကြောင်းမကောင်းတဲ့ဒေါသတရားကိုတရေငါဝိက္ခမနာသမုတ်ချေတာသတိပဟံအစင်းစင်းတို့ဖြင့်ပေတော်မူတာကြတယ်။မှန်ရလား?မှန်ပါပါ။နောက်ပိန်သူမူတသံဖပဒိဏနာပါကြောင့်ဘုပေါင်းစေလွေလောဘနဲ့သူတို့နှယောင်းကွဲရင်ပြီးရွှင်ဒေါသနဲ့ဂုံတိုက်တဲ့ဆိုတာခန္တယံလောဘခန္တယံဒေါသနဲ့ဟုတ်လား?မှန်ပါပါ။မူတာလိမ့်လဲတဲ့ဆိုတာကိုသူများမရဘူးကိုလိုချင်လို့ပြောတဲ့အတွက်လောဘနဲ့ကိုမရရသူတော်ကအဲ့ဒါအမဲသဲနဲ့ဖြတ်ပတ်တယ်သူမရပြီးရောဆိုတာဒေါသနဲ့ဟုတ်ပါလားပိဋကမုသသံဖပါအကျိုးမပြည့်အချီနီသောစကားပြောတာအဲ့ဒါတခြားမဟုတ်အနိကကတော့အဲ့ဒါကနေ့ကာတွန်းနေပဲကာတွန်းနေဘာမှဘုန်းကြီးတို့တဘာဝမရှိတဲ့အတရိစ္ဆန်တရိစ္ဆန်ချင်းချင်းလက်နဲ့တိကိုက်ပြီးတော့တကြဖြတ်ကြဆိုတော့လုံးဝမဖြစ်နိုင်တာပဲအဲ့ဒါရေးထုတ်တဲ့ပုဂ္ဂိုလ်နော်ပြီးတော့ထုတ်ဝေတဲ့ပုဂ္ဂိုလ်ပြီးတော့နှာရမ်းတဲ့ပုဂ္ဂိုလ်ပိုက်ဆံရပြီးရောဆိုရင်ဒါလောဘနဲ့လောက်တယ်အဲဒီပြင်လူတွေဒီကတွန်းကြည့်နေချင်းပြင်အဲ့ဒီချိန်မှကြီးပွားကြီးပွားကြီးဘာသာသာသနာကြီးအလုံးမလုံးဖြစ်အောင်လုပ်ရင်ဒါဒေါသနဲ့လောက်တာပဲပြိတ္တာအဲ့တော့ဒီခေတ်ကပြောရရင်လည်းဝိပဿနာတွေထွန်းကားတဲ့နည်းနဲ့ရရဒါပေမဲ့အဲ့ဒီဝိပဿနာအထုတ်ပါတဲ့ဆိုတဲ့လူတွေကအေးတဲ့ဘုန်းကြီးတို့ဗုဒ္ဓဘာသာဥပါဒကဂုံမဖြစ်တဲ့အယက်သေးတာတွေခဏိဆိုင်ထောင်ရင်အဲ့ဒီအယက်မှပါမပြီးဘူးဒါမျိုးတွေဖြစ်နေကြတယ်တရားတွေတော့ဟိုရေးတတိတန်ဝင်လိုက်ကြတာပြီးတော့လည်းဗေဒင်းထတဲ့ဓာတ်ရိုက်ရေရမပိုင်မပြီးဘူးဖြစ်နေကြတယ်ဟုတ်ပလားအဲ့ဒါကြောင့်သမ္မပလပါအကျိုးမပြီးလောကီလောကုတ္တရာဘာသာသာသနာနဲ့မဆက်မအပ်တဲ့ဟာတွေကိုဘုန်းကြီးတို့တရားတော်မများသတိထားကြ။ဒါကြောင့်ပိဉ္စမုသသမ္မပအဒိဏတာနာဒုရဝပစ္စည်းကိုလိုချင်လို့ခေါ်တာလောဘနဲ့အေးသူမလုံးရပြီးရောချုပ်ပြီးတော့ဖြစ်စီတာဒေါသနဲ့အဲ့ဒီ၄ပါးကခတယံလောဘခတယံဒေါသနဲ့ဒါကြောင့်ဒီ၄ပါးရဲ့အကြောင်းဖြစ်ခဲ့တဲ့လောဘဒေါသကိုလည်းရှင်မြတ်တို့တရင်္ဂဝိခမနာသမုတ်ခြေရာပန်တို့ဖြင့်ပဲရှင်းတော်မူနေကြပါれဘေလို့ရာကေသတ္တမေမူရာကကို၎င်းဒေါသင်္ကာအပြစ်မမှုဆိုတဲ့ဒေါသကို၎င်းပဇံဒီကောက်ထွားမသွေးပဲစွန့်တော်မူကြလေကောင်းဤဒေနယခုပြောခဲ့တဲ့အကြောင်းတွေကြောင့်မေရောဤနေ့တွင်ကောသမိတော်သည်သမနာကိလေသာခသိဉ္စိတယဟံတော်ရှင်မြတ်တော်ကိုပြရာချက်ခင်လေးမြအကြီးညိုအပပေတရီဖာခင်ကြီးတော်ဤဤကလေးကတခါတည်းပဲဘန်သာရီအပေါ်သုံးသပ်ပြီးတော့တင်ပြလိုက်တာခိုင်းအဲ့ဒါလေးဆိုရအောင်အလုတ်ကျူစာရည်ရှာရည်ရှာရှင်းပွားဘာဝနာရှင်းပွားဘာဝနာအေးအရာတရားဓမ္မတွေအတုဆပိပရိယတိသင်တော်မူကြတဲ့အဲဒီလိုယဟန်တော်တွေဟာနေရှိသမြညာရှိသမြတဲ့ပရိယပရိပါဒူရနဗျာလုတ်တွေပြုတ်လုံပြီးတော့ဘာဝနာတရားတွေလည်းချစ်ပွားကြပါလေဖြစ်တဲ့ဆိုရာဂဒေါသသေစွညာသေစွညာဟောရသမနာအေးသိပ္ပံရှုတော့ယုတ်မြဝတာဇပင်အပေါ်ဝို့ပေါ်စာသနေအနေတိုင်းပုံမှန်တတ်မှတ်မှုကင်းတော်မူတာပြောခဲ့ပြီနော်အေးပြီးတော့လည်းပဲဘိဓမ္မာသဘောရလောဘကြောင့်ဖြစ်စေတတ်တဲ့ဒုစရိုက်၃မျိုးဒေါသကြောင့်ဖြစ်စေတတ်တဲ့ဒုစရိုက်၃မျိုးလောဘဒေါသနှစ်ပါးရောပြီးတော့ဖြစ်စေတတ်တဲ့ဒုစရိုက်၄မျိုးပေါင်းစံမျိုးတို့ကိုလည်းပဲအတတ်နိုင်ဆုံးပဲရှင်းတော်မူကြတဲ့သံဃာတော်တွေဟုတ်ပါလားချို့ဒါကြောင့်နာပသမီးကစိတ်ချကြည်ညိုတာဒီသာပြောတတ်လိုက်တာလို့ဆိုရမှာနော်
ဒီနီပပတမူလာနိဒုနန္တိသုစိကာရိနောတဲ့ဟောဒါတာကျေးဇူးရှိလာဥပါခင်များဒီတို့ဇမကိုခွဲတဲ့သမဏယံတော်တို့သည်ပပန္နအာဟုသောညစ်စုဒုဒ္ဒရာယစု၏ဒီနီမူလာနိသုံးပါသောအမြအရင်လောဘတော်သမောဟတွေကိုဒုနန္တိကောက်စွာမသွေခါတွက်တော်မူနေကြလေကုန်နဲ့အားကြောင့်လေတဲ့အမှန်ကတော့အဲ့ဒီပဋိပတ်ထွန်းကားတဲ့ခေဒါကြောင့်ဝိပဿနာတရားတွေကိုသေသေးဝဝလေးလေးစကားအဘာရီရှုမှတ်ထားဘူးရောဟိနီလေးကမြင်လဲမြင်တွေ့ခဲ့ရတယ်ကိုယ်တိုင်နဲ့အထုတ်အဲ့လိုအထုတ်တဲ့အခါဘုန်းကြီးတို့လောကတမတ်စာတမတ်စာမာတဲ့ဟောသီလသိက္ခာသမာဓိသိက္ခာပညာသိက္ခာတဏိသီလမဂ်ကင်သမာဓိမဂ်ကင်ပညာမဂ်ကင်ပါဘူးလားပါပါဘူး။ဟုတ်တယ်လူပဲမမဘိနေလူမမမှချင်နာမအဲ့ဒီဓမ္မအတွေ့မှာသီလသမာဓိပညာမဂ်ကင်သုံးမျိုးတော့ပါနေတယ်။ပါသုံးမျိုးသိက္ခာမဂ်ပါပါ။အေးမဂ်ကင်ဆိုတာအစိုက်ရဲ့အမိမဂ်ကဆိုတာပေါင်းရဲ့အမိဒါတွေလည်းဘုန်းကြီးတို့ပြောခဲ့ပြီဝိညာဉ်ရဲ့ဘိရဲ့ပေါ်ရီရဲ့ဟုတ်လားเออเอญเนี่ยตะชานิฐะรีโมตอกะตั้วลุยะไม่ได้ครับเอ้าล่ะอารมณ์ป้องไล่มาบาผิดตุไม่ได้ครับอากุลันตีลันตีตันตมะรีตีตันปัญญาตีตันตะกุตะกุอไสสิอไสอสิจีเนี่ยนิพพานก็ตั้วลุไม่ยะบาตีลายอตมะรียอปัญญายอ3มาลงป้องแลมาเปยะมะเลยไม่ได้ครับเอ้นิพพานยะมั้ยเปียဒါကြောင့်ဓမ္မဓမ္မအတွင်းမှာသူအင်အားနဲ့သူသီလမဂ္ဂင်သမာဓိမဂ္ဂင်ပညာမဂ္ဂင်နေပါလေအဲ့ဒီမဂ္ဂင်ကိုလည်းပဲသရဇာများကပဋိကိနိဋ္ဌိနာမဂ္ဂယတိဝေတိယတိတိမေကောတို့ခရီးသွားများဟာရှုပ်ထွေးတဲ့လမ်းကိုလိုသလားသန့်ရှင်းတဲ့လမ်းကိုလိုသလားဒါကြောင့်ပဂတိခရီးသွားများဟာတဲ့ဟောအဲရှုပ်ထွေးတဲ့မျက်မှိုက်ပေါင်းအေးအဲ့ဒါဒီရှိတဲ့လမ်းကိုမလိုလားလို့အဲ့ဒါတွေရှင်းတဲ့လမ်းကိုသာလိုလားရှာဖွေကြသလိုအဲ့ဒါနိဗ္ဗာန်ပဋိကေကိလေသာနိဋ္ဌိနာနဲ့မဂ္ဂယတိကဝေတိယတိတိမကောနိဗ္ဗာန်သွားလို့တဲ့သူတော်ချင်းများဟာလည်းပဲလောဘပေါင်းမြက်ဒေါသပေါင်းမြက်မောဟပေါင်းမြက်ကိလေသာမျက်မှိုက်အရှင်းမျက်မှိုက်ရှင်းတယ်ဟောလောဘမရှိဒေါသမရှိမောဟမရှိတဲ့လမ်းကိုသာလေရှာမိကြတယ်အဲ့ဒါကြောင့်မဂ္ဂလမ်းလို့ခေါ်တယ်ဟုတ်ပါလားအဲ့တော့သီလသမာဓိပညာ၃ပါးလုံးပေါင်းရမယ်အဲ့ဒီပေါင်းတာကိုမက်ကအစိတ်စိတ်ကမက်ကင်အစိတ်စိတ်ကြီးအလုံးမဖြစ်ဘူးပေါင်းလိုက်မှအေးအလုံးချင်းလို့တဲ့အခုဒီမှာပြောတာကဒီနိပါပတမူလာနိဒါတာကျေကျူကြည်လဥဖခင်များမေကျွန်တော်မျိုးမိုက်တမနာကိုယ်ခွက်ကံချိုတရားသံဃာတော်တို့သည်ပါပသာအာဟုသောညစ်စုဒုစရိုက်အမှုဤဒီနိမူလာနိလောဘတောတမောဟဆိုတဲ့သုံးမျိုးသောမြစ်တို့ကိုဒုနန္ဒီသီလသမာဓိပညာတို့ဖြင့်ကောင်းစွာမသွေခါထွက်တော်မူနေကြတယ်။ဘုရားကပြောခဲ့ပြီဒုစရိုက်7ပါးဟာဘာတွေကြောင့်ဖြစ်တယ်။လောဘဒေါသမောဟလောဘပိုင်မောဟပါပြီဒေါသပိုင်မောဟလည်းပါပြီလား။လောဘဒေါသကသူတို့ကဒီတိုင်းမဖြစ်ရဲဘူး။ပြောင်းမဖြစ်ရဘူးမောဟဆိုတဲ့အဲ့ဒါအမိုက်တိုင်းလွှမ်းမိုးပြီးမှပါလင်သူကဖြေရတာဟုတ်ပါလားအဲ့ဒီရယဟန်သံဃာတော်တို့ဟာဒီလိုဘတော်သမောဟဆိုတဲ့အကုသိုလ်ညစ်စုရေသောမြင့်ဆိုတဲ့အကြောင်းတရားတွေကိုသီလသမာဓိပညာဖြင့်အမြဲတမ်းခါထွက်ပြီးတော့နေကြတဲ့ပုဂ္ဂိုလ်တွေပါသူရှိကာရီနောကာယကဝဏ္ဏိကမနောကစင်ကြဲတဲ့အလုပ်တွေကိုလည်းပဲပြုလုပ်နေကြတဲ့ပုဂ္ဂိုလ်တွေပါသဗ္ဗလသဗ္ဗမမိန်နေသံနေသံတို့ဇမကုကရေယနောတို့ဤသဗ္ဗလုံးတုံသောပါပမကောက်မှုကိုပိဏံကောက်စွာမသွေဩခန္ဓာတရေငါဝိကမဏသမုတ်ခြေတပန်တို့ဖြင့်ပယ်ရှင်းတော်မူကြတဲ့ပုဂ္ဂိုလ်တွေပါဒေနယခုပြောခဲ့ပြီးတဲ့ထိုအကြောင်းကြောင့်မေရောဤနေတွင်ခောသမိတော်သည်သမဏယံသံဃာတော်တို့ကိုပြာချစ်ခင်လေးမြပြညူအပဝေတ္တိဖခင်ကြီးကဲဘုန်းကြီးတို့ပြိဿအဓိပ္ပာယ်လည်းပြောပြီးဖြစ်လို့လင်္ကာပဲဆိုအာဟုသောမူလအာဟုသောမူလသံသုံးဝါသံသုံးဝါကိုမ
မခါတွေ့ချနေတာကုသိုလ်မူလအကုသိုလ်မူလသံဝသံဝကုမခါတွေ့ချနေတာကုမခါတွေ့ချနေတာအကုသိုလ်သမျအကုသိုလ်မူလပဲစွညာပဲစွညာဘောရတမနာဘာကြောင့်သာပါသာသာသမီးကသမီးကစိတ်ချကြည်ယူတာအခုဟောတဲ့တရားနားထောင်ကောင်းမို့ဟောတာလားလက်တွေ့ချင်းမို့ဟောတာအေးတို့နဲ့ရှံရွှေနေမှာမလောက်ကြနဲ့နော်လက်တွေ့ကိုမိမိအတဏ္ဍတို့တပြစ်တပြစ်ချိုးပြီးတော့ကြင့်ကြံပွားများအထောက်ကြရမှာပါဒီတရားဟာမဟာဝိဘဝနဲ့ရောဟိဏီတို့အတွက်တည်းသူတို့လည်းမရှိတော့နော်ဒီတရားကိုလည်းပဲနောင်လူတွေအတွက်မအပ်ဆိုင်ဘုရားမထားခဲ့ကနေ့အချိန်တိုင်ထားခြင်းဖြစ်ဘုန်းကြီးတို့တရားတော်မတို့လည်းသက်ဆိုင်တဲ့တရားဆိုတာညင်ညာအောင်အဲမညင်ရင်လက်တွေတစ်လုံးဒီတစ်လုံးကျင့်မှာဓမ္မကုသနာဘုရားတရားသံဃာကုညာတိမာဖြစ်ပါတယ်အခုကကတော့ပရိအပတ်ရင်များရင်ပြီးတော့ရာရာရာနဲ့လုပ်နေကြအေးလက်ညောင်းမခန်းနဲ့ပရိအပတ်ရင်များလို့သာပြည်စံတွင်ပန်ကားကိုပရိချိတ်ပြီးခလုံးသာနှိမ့်လိုက်ကြပြီတော့ပရိအပတ်ဘလို့လို့ကျင်တယ်လေအဲ့တော့တလုံးတိတလုံးကျင့်မှမိမိတို့တဏ္ဏမှာဘယတရားတန်ခါဘုံများတိမဲမဟုတ်လားဘာယကမ္မံသူရှိနေတံဝါစကမိစ္ဆတာတိတံမနောကမ္မံသူရှိနေတံဒေနမေတမနာပိယဒီကျမပုဂ္ဂိုလ်တရားအင်္ဂါတော်တွေဆိုတာကာယကံကိုမှုရှိကြတဲ့ဗဏ္ဍာဖြစ်ဖြစ်ဘုရားကအေးဝိတ္တမေတော်အသာတဲ့အိမ်မှုမဖြစ်အိမ်မပြောသေးသမျှဖြစ်ပေါ်တဲ့ယုတ်နံတိုင်းကိုအဆက်မပြတ်ရှုမှတ်နေရတာပဲတဲ့ပြုလို့သမျှကာယကံသာရသောတဝါဒမြူတာအေးတပည့်တို့ကောင်းမြေချွမျက်နှာသေးဝစားလက်ဒါလူ့အကြောင်းလေးအပြင်ပြောတာရှုမှတ်တဲ့ယောဂီတွေကတဲ့ဒီစကားဒီတရားနာရရင်ပို့ပြီးတော့ပုံပေါ်ပါတယ်မှန်ရလားမှန်ပါဘူးဒါကြောင့်ကာယကံလည်းစင်ကြတဲ့ဝစီကံနေအပြင်တူရှင်းတဲ့လူရင်းကိုသာပြောတယ်ကျေးဇူးရှင်မာဒီဆရာတော်ဘုရားကြီးကလည်းမပြောမဖြစ်တုတ်တင်ညင်သာစွာပြောပါဟုတ်လားအေးအဲ့လိုဆိုပြီးတော့ဆောင်းမုတ်ဆိုင်းမုတ်ကလေးတွေဆိုပြီးတော့ရစ်တပ်ပြီးတော့မူတာဒါကြောင့်ဝစီကံနေအပြင်လည်းဆင်ရတော်မူနေကြတယ်မနောကံနေအပြင်လည်းပဲတဲ့ဟောဝိပဿနာဉာဏ်ရှင်နဲ့တက်အောင်ငါးကနေ့ထိုင်လိုက်တော့ဗေဒီဝရဏတွေအေးဗေဒီဝရဏတွေဖြစ်တယ်အဲ့တော့နောက်တစ်ထိုင်နောက်တစ်ရက်တော့ဖြစ်ဒီနိဝရဏတွေမဖြစ်အောင်ကြိုးစားမှာမှန်ရလားအာဝရဏိယိဓမ္မိစိတ်တဝိတောတေတိတဲ့ဤဝရဏ၅ပါးမကနိုင်အောင်ကိုယ်စိတ်ကိုတဲ့ဟောပိတ်ပင်တန်တန်ရှင်းအောင်ဆိုပြီးတော့ပြုတော်မူနေကြတယ်။ gain အဲ့တော့ကံ၃မှရှင်းကြတယ်လို့ဆိုလိုတာပါ။ဘာပါလဲ။ကံ၃မှရှင်းကြတယ်။သုကာယဝစီသာယဝစီမနောညီသုံးလီကံမြတ်တန်ရှင်းတာအကြောင်းသာပါအာသမီးကသမီးကစိတ်ချကြည်ညိုတာဝိမလာသေကမုတ်တဘာသုတ်တာအန္တရာပါဟိရာသုံးနာပုံနာသုက္ကနာတမဏံဒေနမေတမနာပိယဒါရီကသူကအသေးစိတ်အသေးစိတ်တရားဓမ္မကိုတဲ့အတုထားတဲ့ပုဂ္ဂိုလ်ဆိုတော့ကရှင်မြတ်တို့ရဲ့အကြီးအချင်းကိုလည်းသူကသိနေတဲ့ဖြင့်ယခုနေ့ကကာယကမ္မသူတိနေတဝါသကမစ္စတာရိတမနောကမ္မသူတိနေတဆိုရကအကြမ်းင်းအခုဝိမလာသင်္ကမုတ်တာဘသုတ်တာအန္တရပါယရာဘုံနာဒုက္ခနာတမနန္တာသီတသမနာမမဒါကအသေးစိတ်ကလေးတွေနဲ့ဒါကနဲ့နာမရူပပရိစ္ဆေဒညာမှာအေးပရမရုပ်ရချင်းကွဲပြားရူပပရိစ္ဆေဒညာရုပ်သက်သက်ဆွဲတဲ့သက္ကာယဒိဋ္ဌိတစ်ပါးကွာတယ်နောက်နာမပရိစ္ဆေဒညာနာနာညပိုင်ကြသည်လေနာသက်သက်ဆိုတဲ့တက္ကရာဒိဋ္ဌိခုနပါကွာတယ်နောက်တော့နာမရူပပရိစ္ဆေဒညာယုံနာပိုင်ကြသည်တဲ့အခါယုံနာတွဲဆွဲတဲ့တက္ကရာဒိဋ္ဌိ12ပါးကွာတယ်ဟုတ်ပြီလားအဲလိုဆိုပြီးတော့ပစ္စယပရိကညာကြတော့နာတိကဒိဋ္ဌိအိတုကဒိဋ္ဌိအကရိယဒိဋ္ဌိအကြောင်းမဲ့ဝါဒအကျိုးမဲ့ဝါဒအကြောင်းကျိုးမဲ့ဝါဒပဲတယ်သံမတနာညာကြတော့နိစ္စတသနိနာမနမဇဟတိ
ဒုက္ခဒါသနိနာတဏမဇဟတိအနတ္တဒါသနိနာအတ္တဒိဋ္ဌိမဇဟတိအနိစ္စမြင်တော့မာနပယ်တယ်ဒုက္ခမြင်တော့တဏပယ်တယ်အနတ္တမြင်တော့အတ္တဒိဋ္ဌိပယ်တယ်ဟုတ်ပလားမှန်ပါဗျာအဲဒီလိုဆိုင်ရာဆိုင်ရာဝိပဿနာဉာဏ်ရှင်တွေကဒိဋ္ဌိတွေခွာအကုသိုလ်ဉာဏ်ကြီးတွေပယ်ရှင်းမှုကိုရည်ရွယ်ပြီးတော့ဒါတာကျေးဇူးရှိလာဟုဖခင်များမေကျွန်တော်မျိုးမိုက်သမဏကူဝေကံသူတယံသံဃာတော်တို့သည်ဝိမလာသန့်ရှင်းစင်ရတော်မူကြကုန်ရဲ့တဲ့ဟောသင်္ခမௌတ္တဘာပုသစ္စာခယုငင်းနဲ့ခယုသင်္ခတို့ဖြူဝင်တော်မူကြပေကုန်နဲ့အေးနောက်တကူပါလဲပုံနာသုတ်တာပုံနာသုတ်ကနာဓမ္မနာအမြဲမပြတ်ဖြူစင်တော်တရားတို့ဖြင့်လည်းယင်းနဲ့နှလုံးသားအုံနောက်ထဲမှာပြည့်ကျနေကြပါတဲ့အပြည့်ရှိတော်မူနေကြပါတဲ့တေနတို့အကြောင်းကြောင့်မေရောဤနေတွင်ကိုဘုရားသဖြင့်ရောဤနေတွင်ကိုသမိတော်သည်တမနာကိလေသာခန္သိငိမ့်မစေတယံတော်အရှင်မြတ်တော်ကိုပြယာချစ်ခင်မြတ်နိုးလေးမြတ်၍ပူဇော်အပဝေတ္တိဖခင်ကြီးလိုက်လောတော်မောယူလောတော်မောယူလောယေမူလောယေမူအထုကင်းနဲ့ဒေသာငါအထုကင်းနဲ့ဒေသာငါဝိပြေနဝဝိပြေနဝအာကုမအာကုမကိမရှင်ကျေဒေသာငါကိမရှင်ကျေဒေသာငါနေညလုံးစုံနေညလုံးစုံဥသောဟုံလုံးဆုံးပြီးဝထေတံငါလုံးဆုံးပြီးဝထေတံငါအကြောင်းငါပါအကြောင်းငါပါသံဃာတိမာသေဝရုညာမြလီပဲဆိုးလို့တော့ကြိုက်တန်းလုံးချို့အောင်စေဟမ်အဲ့ဒါတို့ကိုစိတ်ဝင်စားရှိမှာဗျအခုကြည့်တာတဂတာမိတဂတာရောဟိနီမြို့သမီးလေးကသူ့ဖခင်ကြီးကိုတရားပြပြီးတော့နားချနေတယ်။ဘာပါလဲ။ဟောသူတာဓမ္မတရာတဲ့ဟော။ဒါဗျာမိ။ဟောသူတာဓမ္မတရာရိယဓမ္မဇီဝိနောအတံဓမ္မစ္စဒေသအတံဓမ္မစ္စအထင်းစဓမ္မံဒေသတိဒေနမိတမနာပိယ။အေးတန်တန်ကျေးဇူးရှိလာဥပါခင်များမေကျွန်တော်မျိုးမိုက်တဗနာကိုယ်ပွက်ခံဆိုတဲ့ယံတန်ခါတော်တို့သည်တဲ့ဘောသူတာအာဂမအဓိကမဤနဝတို့တို့တဲ့သုတ္တလောက်လုံးပြည့်စုံတော်မူကြပေတဲ့အာဂမသုတ္တသူရာစာပေသင်ကြတာအာဂမသုတ္တဆိုတာအဓိကမသုတ္တဆိုတာကတရားအထုတ်တာပရိယပฏิပာဤနယကိုခေါ်ပါဒါကြောင့်ဇမကိုယ်ခွဲတဲ့ရာတွေဟာအာဂမသုတ္တဒီကမသုတ္တနထာနနဲ့လောက်မှာပြည့်စုံကြပါလေဘေးရဲ့ပြီးတော့မပါလေရိယာဖြူရှင်မြင့်မြတ်ကြတဲ့ပုဂ္ဂိုလ်တွေပါပြီးတော့ပပြုတ်တဲ့ဓမ္မဇေဝိနောတရားသဖြင့်သာအသက်မွေးကြတဲ့ပုဂ္ဂိုလ်တွေပါဘာနဲ့အသက်မွေးကြဒီဘုရားကွက်ကဖန်ရင်ချက်ဘယ်သူကဘာလောင်းရမယ်လို့ပြောတာလဲအဘိနဲ့သံဃာတွေ့အေးလို့ပူရချိုလို့ချင်းပါနဲ့ပြပြမြတ်တာလောင်းခြင်းလောင်းမလောင်းခြင်းနဲ့အေးမလောင်းတဲ့လူများဆဲခဲ့တယ်လို့ကြားတာလားအဲ့ဒါပဲဓမ္မဇီဝိနောရသမျှနဲ့ဆိုပြီးတော့တရားနဲ့အသက်မွေးခြင်းရှိကြတဲ့ပုဂ္ဂိုလ်တွေပါတဲ့ဟောဒါကြောင့်ဘောသူတ္တဓမ္မတရာရိယဓမ္မဇီဝိနောအတံနမင်္ဇတိတေတိဒေတောယနောတို့တိအတ္တစာကျုနစ္စသောတရားကို၎င်းဓမ္မစာကြောင့်နဲ့သတ်တော်တရားကိုလည်းဒေသင်တိကောင်းစွာမသွေးဟောတော်မူကြလေကုန်ပြီ။အေးရှင်မြတ်ရတ္တိလသမารိပညာကျင့်မရတရားနဲ့ဟောနေရတာ။မှန်ရလား။အေးဘယ်ဘက်မှမလိုက်ဘူးအလုံးပြည်သူဘက်မှပြည်သူတွေကောင်းကောင်းမွန်မွန်ချမ်းချမ်းသာသာနေတိုင်းနိုင်မှုဒုစရိုက်ကင်းမှုအကုသို့အညေအကျင့်ခင်းမှုဆိုပြီးတော့နိလန်ပေးနေကြတာတဲ့ဗျာဟော။ဒါကြောင့်အထင်သာကျိုးနေသတ္တတရားကို၎င်းဓမ္မင်္ဇာချောင်းနေသတ္တတရားကို၎င်းဒေသင်တီကောင်းသွားမှပြောကြတော်မူကြလေကုန်၏ဒေနထောအကြောင်းကြောင့်
မေရောဤနေတွင်သံဃောသမိတော်သည်ဗမနာကိလေသာခသိဉ္ဉိမစေတယံသံဃရောရှင်မြတ်တော်ကိုပြာချစ်ခင်လေးမြပူဇော်အာ၍ရှ िख ိုးအပ္ပဝေတရီဖခင်ကြီးအဂမအဓိကမအဂမအဓိကမသခာနာသုတ္တမြတဲ့ထေတံဃာသုတ္တမြတဲ့ထေတံဃာသူရဏပသူရဏပသာတယသာတယရှင်းရှားရှိတဲ့ထေတံဃာရှင်းရှားရှိတဲ့ထေတံဃာဣဒုရဏပသူရပရိယတိဟလားကန္ဓာဒုရပฏิပတ်တိဝိပဒနာဒုရဒုရဆိုတာတာဝန်နယယဟံသမဏေတိလာချေဆိုတာသာပေတယံပူဇာလေးကျဆောင်ရမလားဓမ္မမုတ်တရားဓမ္မဟောပြနာယူခြင်းသုံးအားထုတ်မလားဒီနှစ်ခုပဲဟုတ်ပါလားအဲ့ဒီနှစ်ခုကလွဲ့ရင်ယဟံသမဏေတိလာချေအလုံးမဟုတ်ဘူးတို့ပြိတာအေးဒါပေမဲ့ဆိုတာဒီနဲ့တော့ဘုန်းကြီးကျေမချက်ပြရခြင်းနဲ့ယခုကိကဘေဒီနတ်တဲ့ဓာတ်ရရေရာကြောင့်အာလူဒီပြပကမြလာချေကနံပေးဟုတ်ပါလားအသိတိတင်းဒါတွေကမှအဟုတ်ထင်ပြီးတော့ဘွဲတွေသိကြီးကြီးကျယ်ကျယ်ရနေရမကြည်နှက်လို့ပြောတာမဟုတ်ဘူးလမ်းလွဲနေတာကိုပြောတာဘုန်းကြီးတို့ကအမပြောရမှာလားအမှန်ပြောရဒါဆိုဒုရနှစ်ပါးသာတရားသာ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 တရားသင်္ချာရှိတဲ့ဒေသံဃာကိုနှုတ်စိတ်တွေတသေးရေတိဩကိုရဲ့နှုတ်ရဲ့စိတ်ရဲ့တို့တရားရှိမှတ်တဲ့ပုံကိုယ်တွေဆိုတော့ပို့ပြီးတော့သဘာဝမြင်တယ်ကိုမူရလဲအခါတွေနောက်ဆုံးဥစ္စာပတ္တဝံကမိန္ဒမဇာနာကာရီဟောဒီကျင်ကြီးဆိုကျင်းနဲ့စွန့်သမှမကြံသတိပဋ္ဌာန်တရားနဲ့ရှုမှတ်နေရတာမဟုတ်လားမှန်ပါဗျာဒီကရာကြောင့်ကိုနှုတ်စိတ်တွေကိုနှုတ်စိတ်တွေရေတသေးရေတသေးရှုရှင်ပေတဲ့ထေတံဃာเออပြောရမယ်ทวินတော်များကြီးဘယ်လိုပြောလဲဒုရင်္ဂမဘေးတဲ့ جماعه တို့ကိုယ်ခွဲတဲ့ယဟနာလူသူမနေတောကြီးမြိုင်းလေတဲ့မှာခုနှစ်နှစ်သားလေးပြီမယ်ပြောမြှခဲ့ကြပါတယ်ဖေရဲ့ဖေလူจุတ္တဝါသက်ရည်ကြီးမားမှာအားတကားလေဟိုမျိုးဒီမို့ဒုသနောက်မယ်အဲ့လိုဆိုပြီးတော့နေကြတယ်အဘေးတဲ့တစ်ချိန်ကရှင်သာရိပုတ္တရာကြီးရေဝတ္တခုနှစ်နှစ်သားကလေးเอออาชีพเพชรอุปติตอุปเณนะสาลาอุปสาลาติสุปสาลาสงนะญีโกมังนมะ6ยอดတို့ရှင်သာရိပုတ္တရာနဲ့တကွာသာသနာပျော်လို့ယဟန္တာထေရီထေရာတွေဖြစ်ကြญีကလေးยีวระကိုလည်းပဲငါခွန်လိုက်မယ်ဆိုတာအမေကြီးရူပသာတိကိန်းနေတွေ့ပြီးတာအဘဝင်္ဂနာခမရာကတော့တဲ့တို့ပုံသားတွေဟာဗြမာရဲ့အထက်ပိုင်းကမွေးတဲ့ယဟန်သမဏေယဟန်သမဏေတွေကဗြဟ္မာရဲ့ခြေတော်အောက်ပိုင်းကမွေးတယ်။ဒါကြောင့်သူသားသမီးတွေယဟန်ပြုတ်သွားတာကိုအောက်တန်းချတဲ့ပုံကိုယ်တွေလို့ထင်သိမြင်သိနေ။မိတ္တဒိဋ္ဌိဘုရားနဲ့ပဲရှင်သာရိပုတ္တရာခမဲတော်ကြီးဘုရားဆုံးခဲ့ရ။အခုမေတော်ကြီးရူပသာရီအသက်60ဝန်းကျင်။အဲသူသားသမီးတွေမွေးလိုက်တာဟိုးသာကြီးဥပဒိတ္တသူဟာနေပြီးတော့သမဏေဂေါတမဗုဒ္ဓရဲ့လက်အောက်ခံနေအဖြစ်အောင်ဆိုပြီးတော့ခေါ်သွားတာငါမှဆေးပေးမိอยู่တယောက်မှမကြံတော့ဒီတော့ဒီယေဝရလေးကိုတော့ပြင်သူမခေါ်နိုင်အောင်အဲ့ဒါငါထောင်ချမယ်သူမခေါ်နိုင်အောင်ပါလို့ထောင်ချပါဗျာအေးထောင်ချမယ်ဆိုပြီးတော့ခုနှစ်နှစ်သားလေးကိုအမျိုးတူအရွယ်တူစီးပွားတူနဲ့အိမ်ထောင်ချပေးတာဗျာဘယ်နဲ့တော့ပါချတယ်ထောင်ချပါဗျာဘဂရီထောင်ကလွတ်ရရှိတယ်မို့လားရှိပါဗျာအိမ်ထောင်ကလွတ်ရရှိတယ်ရှိပါဗျာမောင်ဖယားနဲ့တပါးမိမအိုးမောင်ဖယားနဲ့တပါးမိမအဖွားအေးဦးအဖိုးရဲ့တို့လူမျိုးစုခေါ်တံပြောပြောနားထောင်ညာနှုံးတငယ်ပြားနဲ့အရွယ်ပေါ်အောင်ပိတ်တိတ်တော့သွန်းလိုက်ကြတာလေเอสังปัตโตมุนัยยะปาจิยะเลเฮสรุปตั้วยอบ่ตุปริตไอ้นี่มาตุอภวากะลิยังเปดีเลเนี่ยตะกาเตะตะเนยมะยินิจะตั้วดิยะแลจูเมโยยีอะแลขอถั่วเอ้อล่ะกูปะฮะดูดีหลุผิดอ๋อนิพพานสิโซราฮะ
ဆုပေးတာဩဘာပေးတာမှမဟုတ်ပဲပဲကျင်းစားတိုက်တာပဲငါတို့ကိုယ်စီရင်နဲ့အိုးအိုးစီရင်အနာစီရင်အသက်စီရင်ဖြစ်ပစေကြောပြီးတော့ဒီလူလူကြီးကတို့ကိုကျင်းစားတိုက်နေတာပဲငါအကုငါအမများဒီလိုအရေးတွေတွေးမြင်လို့ဟောဘုရားရှင်တန်ဖန်ဝါချင်းမြတ်ဝတ်သင်္ကန်းနဲ့ယဟန်ပြုကြတာထင်ရဲ့ငါလည်းပဲယဟန်ပြုမယ်ဆိုပြီးတော့မင်္ဂလာဆောင်ရကထွက်ပြေးပြီးတော့ရေဝရလေးကိုရင်ဝဲဟောတော်ကြီးမြတ်မဲတယ်မှာသွားပြီးတော့တရားကျင့်လိုက်တာယဟန်သာဖြစ်ပါတယ်ပြိဿာဒါကြောင့်ဒူရင်ဓမ္မတဲ့ဟောတာတာကျေးဇူးရှိလားဖခင်မြတ်မေကျွန်တော်မျိုးမဤတမနာကိုဝဲကဇုရယံသာငါတော်တို့သည်ဒုရင်ကမာလူနေဝေချာယတဘာသူကောင်းစွာမှန်တွေကြွားသွားတော်မူလေးရှိကြပေကုန်နဲ့အဘိဓိကြီးလေးလက်ရွယ်ကြီးငါပြင်းနဲ့ငါမိငါတူမိုင်းငါညီသွားအောင်မှတန်ငါတော်တွေရအဲ့ဒါလို့မဟုတ်ပါဘူးဖေရဲ့ဟုတ်ပါလားဗျာအေးအဲ့ဒါလို့ဆိုပြီးတော့တဲ့ဝေးกว่าယချာတဲ့လူသူမနည်းတဲ့တော်ကြီးမြိုင်လဲမှာခရီးတာရေဝတာတဲ့ဟောခொနေနဲ့သားလေးတွေဟုတ်ရှာတော့လည်းမပြောခဲ့တာဒီအဲ့ဒါဒီထောက်ထောက်ထောက်တော့ပြီးတော့ပြလိုက်တာမှန်ရလားဗိဒ္ဓဟိအဲ့ဒီလိုအဲ့ဒီလိုနဲ့ဂါထာပေါင်းများစွာပြောလိုက်တော့ဟောဖန်ခင်ကြီးအမြင်ရှင်းသွားတယ်ဖန်ခင်ကြီးဘာဖြစ်သွားတယ်အေးရှိသမျှဂါထာတွေရွတ်ပြီးတော့နှမပေးနိုင်တော့ဘူးကိုနိုင်ခွဲပြီအဲ့ဒီလိုအမြင်ရှင်းသွားတဲ့အခါကျတော့စိတ္တသံဝတ္တအဲအေးဘာမျိုးသလဲလာဘဝတ္တမေသူလတ္ထဝတ္တမေဟဲ့ကောင်းလိုက်တာငါသမီးပြောတာအဖေးထင်တာနဲ့တခြားကြီးပါလားအဖေးအဲ့ဒီလိုအမြင်မျိုးမမြင်ငယ်ဘူးသမီးရဲ့အေးတစုထိုးတယူသားကြတဲ့ပဲစောစောဒီဟာဥပ္ပိရေအကမကမလာသဗ္ဗရတ္တပြာဇီဝိနောအာတံဒုက္ခသာရုကာမဘာမှအလုံးမလို့ကြတဲ့ပုဂ္ဂိုလ်တွေမြင်ထူကြတဲ့ပုဂ္ဂိုလ်တွေသူတို့ဘာလက်ဝဲကချက်ပြီးပြုတ်ပြီးကဲထဲပြီးထုံးပြီးစိုက်ပြီးပြုတ်ပြီးကိုမအဲ့ဒါတောင်းစားချတဲ့ပုဂ္ဂိုလ်တွေပြီးတော့အာသာသူကလိုရမဲ့ကြည့်ကြတဲ့ပုဂ္ဂိုလ်တွေတိမ်မလေးမပေးဘူးသာဓုကံမှာခေါင်းနာတွေကိုလည်းလူလာတယ်လို့ထင်တယ်အခုတော့သမီးရှင်းပြတော့အဖေရင်တွင်ဟာသန့်ရှင်းသွားပါပြီအဖေရဲ့လို့ဆိုပြီးတကားလာသူကပြောပြန်ပါတယ်ယတရာအတ္တယဝတ္တမေဘောတိကုလေသာတတိရောဟိနီရောဟိနီရောဟိနီဒွန်တန်နီမေငါဟိအတ္တယလူနာနိဗ္ဗာန်သုံးတန်သောချမ်းသာလို့ငါကုလေငါတို့အမျိုးနိုင်သာတဖြစ်ပေါ်ရလာသည်အသည်ဖြစ်ပါပေ၏ဟောလိုက်တာသမီးရဲ့ခေါင်းလိုက်တာအဲ့တော့အဖေတို့အချိုးများအောင်ရဲ့လို့ငါသမီးအဖေတို့အောက်တူထဲမှာဖြစ်လာတယ်လို့အဖေမြင်ပါတယ်သမီးတဲ့အေးဒါကြောင့်အတ္တယဝတ္တအတ္တယဝတ္တမေဘောတိကုလေသာတာတိရောဟိနီငါတို့ရဲ့အမျိုးတွေမှာတို့ကုသိုလ်ကံကောင်းအောင်ကောင်းလို့အဆင့်ကြီးဖြစ်ပွားအောင်ဆိုပြီးတော့သင်ချစ်သမီးလေးဖြစ်လာတယ်လို့ဘယ်ယူဆပါတဲ့အေးဘာပြုလို့လဲလို့ဆိုရင်ဖြင့်သတ္တဗုဒ္ဓေသာတမေသာသံဃေသတိပ္ပဂါရဝါငါသမီးလေးရဲ့အမှုရာတွေကြည်ပြီးတော့လေအဲ့ဒါငါသမီးလေးရဗုဒ္ဓေသဗယနဲ့၎င်းတမေသာတရားနဲ့၎င်းသံဃေသသံဃာနဲ့၎င်းသတ္တရာရှင်ဆိုကြည်ညိုလှပါပေရဲ့တိပ္ပဂါရဝါတဲ့အင်တမလည်းပဲရိုသိမှုအနေအပြင်ဆုရောက်ပြီးဓမ္မပါရဲ့မနဲ့သမီးရဲ့အမှုရာတွေကြည့်ပြီးတော့အခုမှရှင်းလိုက်လို့အဘိနှလုံးတွင်မှသန့်ရှင်းသွားပါပြီတဲ့ငါတို့ကောင်းစားရေးအတွက်ငါသမီးလေးဖြစ်လာတာပဲအဲ့လိုပြောတဲ့အခါကျတော့မှဩရိုင်းနေလေးကပါချက်ပြောတယ်လေတာစီဒုက္ခတော့တာစီဒုက္ခသာမပဲနေတာစီဒုက္ခမကပိယံဘယ်ဒုက္ခရှင်ရဲ့ချုပ်တယ်ဆိုရင်သမီးပြောလို့သဘောကျပြီနဲ့မကျင့်နိုင်ရပါဘူးအဖေတစ်ချက်တည်းရပါလေမဲတဲ့ဟောအေးဘယ်လိုလဲဆိုရင်ဖြင့်ဒါတာခြေထုချိလာဥဖခင်များတွင်သိနေဒုက္ခဆင်းရဲကိုပစီပိုင်ဒီကဲ့၍ကြောက်ပြီးဖြစ်အံဒုက္ခသာဒုက္ခသာဆင်းရဲဒုက္ခသာဆင်းရဲကိုအကအပိယမချစ်မနဲ့သက်ဘူးဆိုရင်ဖြင့်ဥပ္ပယိတရဏဗုဒ္ဓံဓမ္မဥပ္ပယိတရဏဓမ္မဥပ္ပယိတရဏဗုဒ္ဓံသံဃေသသဗ္ဗတာရိဏံအင်္ဂယွေအဘိဒုက္ခကိုကြောက်တဲ့
ုက္ခကလွတ်မြောက်ခြင်းနဲ့ရှင်းရဲကိုအလိုမရှိဘူးဆိုရင်ဖယားတရားတန်ခါယရဏသုံးပါးကိုကိုယ်ပွယ်လိုက်ပါရှိကလိုက်ပါတရဏဂုံသုံးပါးဆောက်သီလနဲ့ငါးပါးပစ္စတိတင်းကြီးနဲ့ဇလီပိုင်ချကိုခြင်းသီလတရားတို့သမာဓိရာကြီးဆောက်ပြီးလိုက်ပါတော့လားအဘိဓမ္မာလို့ရှင်ရဲ့ကိုမုံနဲ့ရှင်ရဲ့ကလူမရှိဘူးရှင်ရဲ့ကလူမြောက်ခြင်းနဲ့တွေ့ရဲ့တရဏကုမြဲပါလားဖေးရဲ့ပြီးတော့သီလနဲ့ခံယူဆောက်တည်ပါလားအဖေးရဲ့အဲဒီလိုတရဏကုသီလဆောက်တည်လိုက်မယ်ဆိုရင်နဲ့အဖေးရဲ့အကျုတရားတွေကတိတဲ့ပေါ်ပြီးတော့တွတ်တက်လာပါလိမ့်မယ်အဲဒီအခါကျတော့မှအဖေးကဥပေမိတရဏဗုဒ္ဓံနဲ့ဟောဒီတော့ဒါတာဥစ္စတမိအာငါသည်ဗုဒ္ဓဇာဘုရားကို၎င်းဓမ္မဇာတိယာကို၎င်းသံဃေဇာသံဃာကို၎င်းဥပေမိတရဏံကိုဝယဝေဥပေမိရှိကပါဤကောင်းပြီသမီးဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိအဲဒီလိုဖေကတရဏဂုံသုံးပါးဆောက်တည်ပြီးတော့တမာဓိယာမိသီလာနိသီလနှင့်ငါးပါးပစ္စတိခြင်းကိနဲ့ဆက်လီပိုက်ကြကိုခြင်းတို့ဆိုတဲ့သီလတရားတွေကိုသမာဓိအမိဆောက်တည်ပါ၏တို့ဒီကိပြောဧပနာတိပါတာဝေရမဏီအဒိဏဒါနာအေးတို့တို့ပြောဟိုနာမှာဆိုင်ငောင်းကြီးရောက်နေတယ်ကြားလို့ဖမ်းသွားအောင်ငယ်တကယ်တည်းမှာပဲပါနာတိပါတာဝေရမဏီအဒိဏသိက္ခာပဒသမာဓိရမိဘုရားမဟောဘူးစိုးစိုးမစိုးစိုးဘာဖြစ်ဘူးဘုရားကပဏာတိပါဒဝေမဏိပဲဟောတယ်ပဏာတိပါဒသေနာမိအဒိဏာဒါနာသေနာမိဧကမေတုမိစ္ဆာစာရာသေနာမိဥသာဝတာသေနာမိဥရာမေရယမစ္ဆပမတ္ထဌာနာသေနာမိအဲ့ဒါငါဘာပစ္စတိခြေခံထားပြီးတော့တရဏဂုံသီလဆောက်တယ်အဲ့ဒါလောက်နဲ့မကျေနပ်သေးဘူးငါကသမိကိုလည်းထင်မှာအတူအမြင်တန်ခါတော်တွေကိုအလုံးမလုံးလို့တဲ့ပုဂ္ဂိုလ်ပြင်းကြီးတဲ့ပုဂ္ဂိုလ်တွေလက်ဝေကစမ်းတော့နေကြတဲ့ပုဂ္ဂိုလ်တွေအလိုရမဲ့ကြီးမားတဲ့ပုဂ္ဂိုလ်တွေကောင်းနာကိုမှလွတ်ခြင်းတဲ့ပုဂ္ဂိုလ်တွေလို့ပြင်မှားထားတယ်အဲ့ဒါကိုဝန်းချတောင်းမှသောအဖြစ်တန်ခါတွေထမ်းမောက်သွားပြီးတော့ငါရောက်လို့သင်္ကန်းဝတ်မယ်လို့အဲ့ဒါမိသားစုတွေကိုတောင်းမှပြီးတော့သင်္ကန်းဝတ်ပါတယ်ဘယ်သူတို့မဆိုးရအမိကောက်တာကိုမရဘူးနော်တို့ပရိသတ်ကအဲဒီမှန်တဲ့တန်လုံးချုပ်အောင်စေမဟာဝိဘဝပုံနာကြီးအရာသာသနာဝန်တန်းရှင်ယပြုပိတကလာကတိပိုင်နေဝရာတမ္မပုနာတိကတိပိုင်နေဝတကဆူဆူဆိုက်ဆိုက်လိုက်လိုက်လဲလဲဇွဲဇွဲမြင်းမြင်းကြည့်ကြပွားများအထုတဲ့အတွက်ဒါကြောင့်နေရသုံးရဖြစ်သားလင်းရဟန္တာကိလေသာခင်းပြရဟတဘုသောပါပုန်ဤကောင်းစွာမသွေရောက်ရှိတော်မူလေသတည်းအနိကကတော့သံမီလေရောဤနိကသံဃဂုံကိုပြောပါတယ်ဘာဂုံပြောအဲ့ဒီလိုသူကလည်းပဲသံဃရဲ့အပြစ်မြင်သမီးလေးကသံဃာရဲ့ဂုံကျေးဇူးတွေတင်ပြတဲ့အခါအထင်မှားအမြင်မှားတွေပယ်ရှားပြီးတော့ဝန်ချတောင်းမှန်သောအဖြစ်မဟာဝိဘဝပုံနာကြီးတတဲကြီးဟာသာသနာဝန်ထမ်းရှင်းရာဖြစ်ပြီးတော့မှနင်းလငါလကြင့်ကြံပွားလိုက်တာဘာဖြစ်သွားတယ်အေးယဟန္တာဖြစ်သွားပြီဗျအဲ့တော့ဘုန်းကြီးတို့ဒကာမတွေရဲ့သံဃေစိတ်တံပတိတေထသံဃောနောဟိတာကာရကောသံဃံနေတယာဗုဒ္ဓောဇတ္တမောဇာသာဓုညာယရေဘောနောလိချက်ကိုချိန်မြောက်ပူတော်ဘွဲဩဝါဒခံ၏ဘွဲအခဲလာကြအနေနဲ့အယယအမျိုးမျိုးရွာရွာကတဂါရကမတို့ဒုံမဲသင်တို့သည်သံဃေသံဃာတော်၌စိတ်တန်စိတ်ကိုပတိတေတာကြည်လင်ရှင်ပြအာရကျေနတ်ကြဇမ္မာအချို့အချို့ကအပြစ်မြင်ညအေးပုထုဇဉ်ဆိုတာကတော့ဘုရားအလောင်းလဲပုထုဇဉ်ဘဝအပြစ်မကင်းပါဘူး။ဒါကြောင့်လေးနှစ်ကျေကဘာနှစ်နှစ်ကျင်လင်ခဲ့ရတဲ့ပုထုဇဉ်ဘဝရဲ့အပြစ်တွေကိုဘုရားဖြစ်တဲ့အခါကျတော့ဝိဘတ်တော်12ပါးနဲ့ချိဆက်ရပါတယ်ပြိတ္တ။ဆိုလိုချက်ကရေတဖန်းမိမှရင်ပုမကင်းပါဘူး။ပုထုဇဉ်မှရင်လည်းအပြစ်မကင်းပါဘူးရှင်သာရိပုတ္တရာရှင်မမောကလား။အေးရှင်သက္ကုပါလအစကြည့်တဲ့ပုဂ္ဂိုလ်တွေကအကုန်လုံးပုထုဇဉ်ဘဝကဖြတ်သန်းခဲ့ရတာကြီးပါပဲ
ဒီတော့ခင်ပြောပြောရင်ပုရုဇဉ်ဆိုတာကုတ်အရိယာရဲ့ဂုံချံပုရုဇဉ်ဆိုတာသိနေတယ်ဗျာတန်းကလေးချီပြီးတော့တန်နဲ့ဆက်ယုံဖြစ်ပါစေဂုံချံမရှိပဲဂုံရောထုတ်လို့မရမလေးပါဖိုးလေးပါရိအရှိပဗျာယနာဆိုတဲ့ဂုံရောတွေဟာအရိအပုရုဇဉ်ဆိုတဲ့ဂုံချံမမကလာရအဲ့တော့အပြစ်ပဲကင်းမယ်ဒါကိုဘုန်းကြီးတို့တရားနာမကနှလုံးသွင်းကောင်းကောင်းနဲ့ဟိုခရီးပြင်းနေလာတဲ့ပုဂ္ဂိုလ်ရေကန်ကြီးတွေ့မော်ရီကဖုံးနေတော့အင်မတန်မောဟပြင်းမှန်းစွာလာခဲ့ရခင်ရေကန်ကြီးကပြင်းညစ်လင်လိုက်တာလို့အပြစ်မြင်ရင်ရေလည်းမသုံးရပါဘူးသူ့မှာလည်းအမောအပန်းမပြေအားတွေလည်းတုတ်တက်မလာပါဘူးခဲ့မှန်ရဲ့လားမှန်ပါဗျာအဲဒါဖုံးနေတဲ့မောဟအပေါ်ရန်လေးပဲလို့လက်နဲ့ရက်ဖယ်ပြီးတော့မှလက်ကုန်းနဲ့ကျုံတောင်းလိုက်မယ်ကျွေရေလည်းအသုံးဝင်သူ့ရင်နှလုံးလည်းချမ်းမြေ့မသွားဘူးလားဧတောတဏ္ဍာအပြစ်ကိုဘုန်းကြီးတို့ပြိဋ္ဌာဧသည်လို့အနေအပြင်ထားပါယနေ့လူဦးရေမြန်မာပြည်မှာသံမွန်48သံဝန်းကျင်ရှိတယ်။သံငါဦးရေဟာပြိဋ္ဌာ3,600ပဲရှိပါတယ်။48ပုံပုံလုံးမှာတပုံမရှိပါဘူးပြိဋ္ဌာ။အဲဒါကြောင့်သံငယ်စိတ်တံပတိရေတာသံငါတော်ပေါ်မှာစိတ်ကြည်လင်ညအမြင်ရှင်းညာသာမာ။ဘာကြောင့်လဲသံဃောနောဟိတကာရကောသံဃောသံဃတော်သိနောလို့အကြောင်းမိတော်ငါတို့ဤတကားရကောအစီပွားတွေကိုပြုရပေးတာပါပဲ။သံဃတော်ဆိုတာတို့မိဥဖဝေရှားဝတပည့်ဝလင်းမယဝသာသမီဝမိဘဝဆိုတဲ့လောကီနေအပြင်လည်းပဲကြီးပွားတို့တဲ့အောင်ပြရ။ပြီးတော့ဒီလားသမားကြီးပညာမဖို့နိုင်ဘန်းတို့တဲ့လောကုတ္တရာတရားတွေလည်းပဲမပြရလား။ဒါကြောင့်သံဃောသံဃတော်သိတော်လူကြောင့်မြတ်တော်ငါတို့ဤတာကာရကောရှိပွားတွေကိုပြုပေးတတ်ပါပေ၏။တန်ခံတန်ခါကို၌တရားမိပြုရတော်လူကြောင့်မြတ်တော်ငါတို့သည်ဗုဒ္ဓင်္စာဘုရားနှင့်ဘုရားကြောင့်ဝင်၎င်းဓမ္မင်္စာတရားနှင့်တရားကြောင့်ဝင်၎င်းဓမ္မကောင်းမွန်စွာညာရီမုတ်ချမှတ်သွေသိရပါပေကုန်တည်း။ဧသံဃာတော်အမိပြုပြီးတော့ဘုန်းကြီးတို့ဖယားနဲ့ဖယားအကြောက်တရားနဲ့အကြာတရားအကြောက်သိနေရ။ဒီနေ့ဖယားဟာအသက်ထင်ရှားမရှိတော့ပါဘူး။သံဃာဆိုတရားဆိုတာလည်းအထက်ကိုယ်တွေကမမြင်နိုင်ပါဘူး။ဒါပေမဲ့လို့သံဃာတော်တွေထင်ရှားရှိနေတော့သူသံဃာတော်တွေကဖယားနဲ့ဖယားအကြောက်တရားနဲ့ဧသံကြောင့်ယရဏ၃ပါးအကြောင်းကိုသိနေရတာဘုသူကျေးဇူးပါလေ။ဧယနေ့သန္တနာတော်မှာဘိရကသုံးပုံဆောင်သံဃာတော်ဘယ်နှပါတော့6ပါးကဲ6ပါးတဲ့5ပါးတဲ့9ပါးပါဒါ9ပါးဆိုရင်ဒီဘုန်းကြီးတရားနာဘူးလို့သိတယ်နော်အေးအာဂုံမြန်9ပါးရေးဖြစ်6ပါးဟောဒီနေ့မကြမင်းမှာအာဇာနီပုဂ္ဂိုလ်တွေထွန်းပေါ်လာဖို့ဆိုပြီးတော့ဘုန်းကြီးတို့မျှော်လင့်ပါတယ်အဲ့ဒါအမေရိကန်ယူရီးယားတို့ကမ္ဘောဒီးယားလားအဂျပန်နီပေါ်ပြင်းနေအင်္ဂလန်မရှိဘူးပြုပရိသတ်တို့မြန်မာပြည်ကပေါက်ပွားလာတယ်အာဆန်နေတယ်ဂုံမယူသိမ်းဘူးလားမယူသိမ်းပါဘူးအေးအဲ့ဒါပဲဒါကြောင့်ဘုန်းကြီးတို့တရားတော်မှတ်တွေသံဃာတွေပေါ်အထင်သိမြင်သိသိပြီးတော့အပြစ်မမြင်ပါနဲ့ပုရုဇဉ်ဆိုတာမိသူမှအပြစ်နဲ့မကင်းကြပါဘူးဟုတ်လားသစ်ပင်တစ်ပင်ကဘယ်အကိုင်းဟာအကုန်လုံးအကောင်းကြီးတရားမလို့သတ်မှတ်ခြင်းမရှိပါဘူးသံဃာတော်တွေလာမကောင်းလာမဟုတ်ပါဘူးခြားခြားပုဂ္ဂိုလ်တွေလည်းပုရုဇဉ်ဘဝမှာရင်ပုထုဇဉ်ပဲဖြစ်ကြမှာပါဟုတ်လားမှန်ပါဗျာအဲဒါမှာဖောင်းနေတဲ့ရေကလေးအသာလေးဖယ်ပြီးတော့မှကြည်လင်အေးများတဲ့အောက်ကရေကိုလက်ခုံနဲ့သုံးလိုက်ရင်ကိုယ်လည်းပဲအပြည့်သွားတယ်မောပန်းနေပြည်တယ်ရေလည်းပဲအသုံးဝင်သွားဘူးလားမှန်ပါဗျာအသုံးဝင်သွားတယ်ရေလည်းပဲအသုံးမဝင်ဘူးလားဒါကနောက်တာဖြတ်ဖြတ်မပြောနဲ့တော့ဂိုက်တော်ပြီအဲ့ဒီတော့မှပရိသတ်ရေတဲ့ဖအေကြီးမဟာဝိဘဝပါဖြစ်သွားသူကိုယ်ရယဟန္တာဖြစ်တော့သံဃာတော်ကြီးရဲ့ဂုံကျေးဇူးကိုသိပြီးတော့သူ့ကိုယ်သူလည်းပီတိဖြစ်လို့မဆုံးဗျာမပါဏုကုရေအာသိန်သောဣတာနေမိဗျာမနောအာမဝိဘဝသုတဲ့ငါသည်ပူရေယဟံမပြုမိတရားအပ္ပုံမိရှိဖို့ကလကဗျမပန္နုလိုတော့ခေါ်နေရတဲ့ဇက်ဆိုတဲ့ပုံနာဇာတိပုံနာသည်အမိပြအာသိဖြစ်ခရရလေပြီ
ငါငါကိုယ်တော့ငါပုံနာပုံနာဆိုတာမျိုးရိုးစင်လာခေါ်ချတဲ့နာမည်ကလေးများပဲအခုကြတော့ဗာဟိတပါမယိတံနေတိပြမနာမကောင်းသောကိုယ်တော်ညစ်ကျွတွေကိုသီလသမารိပညာတို့ဖြင့်သန်းစင်အောင်ပဲဖြတ်ခုတ်ပြီးရှင်းလင်းလိုက်လို့ငါဟာပရမတ္ထမြမနာအစစ်ဖြစ်ပြီနောက်ကတော့ပညာမြမနာပေါ့ဗျာတဏိဇာတိမြမနာကုလမြမနာအမျိုးဇနေအပြင်းသာမြမနာခေါ်နေတာတကယ်မြမနာအစစ်ကားတဲ့ဖာဟိတပါမယိတံနေတိမြမနာအကုသိုလ်ညစ်ကြူတဲ့လောဘဒေါသမောဟတွေကိုသီလသမားတို့ပညာတို့ဖြင့်ပယ်ရှင်းထမ်းလို့အခုမှတကယ်ပရမတ္ထမြမနာအရှိပုံနာဖြစ်ရတယ်ပေါ့ဗျာဟုတ်ပလားဂိုင်းဆိုလိုက်ဗျာသူမြမနာဖြစ်ပုံမကောင်းမှုမြတ်မကောင်းမှုမြတ်ရှက်ပယ်ရှက်ရှက်ပယ်ရှက်အမြဆန်းမြမနာဖြစ်ရပြီမကောင်းမှုမြတ်ရှက်ပဲရှာတည်တာမြတ်စွာဘုရားမနာဖြစ်ရပြီတည်တာမြတ်စွာဘုရားဒါပဲကတေဝိဇောသုတ္တယောသံမိဝေတကုသံမိနာတကောအဟံမဝိဘဝသုရငါလီဒါနီဒါနီယခုခမတလင်တေဝိဇောဝိဇာသုံးမနဲ့ဖြစ်တော်မူတကယ်ပရမတ္ထအရှိဝိတ္တိအမိဖြစ်ရလေပြီတကောတုံးကတော့ဣရုယေစုသာမဘေရင်သုံးမကိုတဲ့အဲ့ဒါရွတ်ဖတ်တရစေဟောကြားတတ်တယ်အခုခါကြတော့ပုဗ္ဗေနိဝါသနုတ္တိညာဒိဗ္ဗသကုညာအတဝခယညာအဲ့ဒီလိုညာသုံးမနဲ့ပြည့်တုံတဲ့တွတ်တရောက်တကဲဝိဇ္ဇာအစစ်ဖြစ်ရပါပြီလောကဝိဇ္ဇာတွေကဝါစိတ်အေးအဲ့ဒါဝါနေကြတဲ့ဝိဇ္ဇာတွေโอ้ဘုန်းကြီးတို့ပြိဋ္ဌာပြီမျိုးကဘိုးတော်ကြော်တောင်းတော့လေတမန်နှစ်လောက်ကကြားလိုက်ပြီမလားဘုရားရည်တအောက်ကတွင်းလိုက်နေနဲ့ဆိုပြီးတော့ညာစားနေကြတာအဲ့တော့နှစ်တုံးကျွေးရင်နဲ့ဒါစားတယ်လို့အပြစ်မဟုတ်သေးဘူးကျွေးတယ်လို့ရဲ့အပြစ်သုံးလုံးစားမိလို့မှမစင်မမသိရင်တော့စားတယ်လို့ရဲ့အပြစ်ကျွေးတယ်လို့ဘာမှပြစ်မရှိဘူးဘုန်းကြီးတို့တကြောကြောနဲ့ထပ်ပြီးတော့တဲ့ဖြစ်ရတဲ့ကိုအကုန်လုံးအော်ပြောနေတာမှဘုန်းကြီးတို့ပြိဋ္ဌာကအမြင်မောက်နေတယ်ဆိုရင်တော့အဲ့ဒါသုံးတုံးပြစ်သွားလိမ့်မယ်နှစ်တုံးနဲ့ရတာဒီခေတ်ကဘေးနဲ့နတ်တဲ့ဓာတ်ရရရားတွေသိခေစမ်းနေလုံးလို့ပြောတာသိလဲအယုံကြည်မလွန်တတ်ပြစ်ပဲလဲမထားနဲ့ဟုတ်လားမင်းကြီးမှပြိပဓာကြရှိပါစေခိုင်းဆိုသုံးမဝိဇ္ဇာသုံးမဝိဇ္ဇာဒုတိယဒုတိယဝိဇ္ဇာပရမတ္ထဖြစ်ရပြီဝိဇ္ဇာပရမတ္ထဖြစ်ရပြီအေးငါကတော့အခေါ်ကံအေးလောကရဲ့သမုဒိနဘကအဲ့ဒီဝိဇ္ဇာအခုမှတကယ်ပုဗ္ဗေနိဝါသဘောဝအရှင်းအောင်သိနိုင်တယ်အတိပတ်စကုဝေကရေယာကိုထွန်းပေါက်မြင်နိုင်တွမ်းနာမျက်စိကဲ့သို့သောတရားညံ့မြက်လို့ပြီးတော့အရေးကြီးတော့အာသဝခယဘုံအပြင်ဘဝအထက်ဘုန်းကြီးတို့နေဝတိညာနာပြင်ရအေးဓမ္မအပြင်ဂုတ္တရဘူးတဲ့ဗျဟောမဲ့ဖို့ရင်အနိဂုတ္တရဘူးအဲ့တော့ကျေပြတ်စွာလက်တန်ရှိစွာနဲ့လုပ်နေတဲ့အာသဝတရားသူတဏ္ဏမှာမရှိတော့ဘူးအဲ့ဒါကြောင့်အာသဝခယအာသဝတရား၄ပါးခုတ်တာဟုတ်ပလားမှန်ပါဘူးဒုမ္မဝိဇ္ဇာဒုမ္မဝိဇ္ဇာဒုရိအာဒုရိအာဝိဇ္ဇာပရမတ္ထဖြစ်ရပြီဒီနောက်တစ်ခုကပါလဲဆိုရင်သုတ္တိယသုတ္တိယဆိုတာရှင်ကျေသူသုတ္တိယဆိုတာအဲ့တော့ရှင်းတော့ငါတဲ့ဗျမနာဆိုတဲ့ပုံနာတွေသူတို့ကငါမြစ်စိတ္တပြင်မှာစောင်းစောင်းလွေလွေမိုးမိုးလဲပင်းလေးပေါ်ရုံမြရည်တဲ့စိတ်နေရအဲ့လိုစိတ်ရင်တဲ့ကိလေသာတွေကင်းတယ်အကုသိုလ်ညစ်ကြေးတွေကင်းတယ်လို့သူတို့ကယူဆဒါနဲ့ပတ်သက်လို့တစ်ချိန်ကဟောနိုင်ငံရောပရိသတ်ရေဇေရဝန်ကျောင်းကြီးတကဘသူပါလေအဲ့ဒီအနာတမေရဲ့တရားပြည့်ကျွမ်းမာကလေးမိပုံသူကရာပြည့်ဆိုတော့သူ့ကိုရင်ရတော့ဘာမှမလုပ်ရသူများအပေါ်မှာစီခြင်းမို့ပဲရှိအဲ့တော့နေတဲ့နေတဲ့ဘုရားမူကြီးတန်ခါအနာတမေအိမ်မှာတနစ်တနစ်လူပေါင်း2500လောက်အတွက်အစားအစာတွေပြည့်ချေရအဲ့ဒါခင်အမြင့်တင်သွားပြီးတော့ပကံခွဲရောက်ပြည့်စေတဲ့အခါခုနကဇန်လက်ဘေးလေးပေါ်ရင်ရေစိန်နေတဲ့ပုံသားလေးမြင်ရအဲ့ဒီမြင်ရတဲ့သူကသွားပြီးတော့စကားဆက်တွေ့တယ်။ဟိုမိဖုရားကြီးတဲ့အဲ
စัจจุเนလို့တော့မအောင်မပါနဲ့တဲ့အမောင်ပါလို့နေတာတော့ကျမတို့လာနေနေတဲ့မြင်တယ်လေ။ဩငါညမမသိပဲကိုတို့ရဲ့ဗေမနပုံနာတို့နေအားဖြင့်အဲ့ဒီလိုရည်ရည်စိတ်နိုင်လေတဲ့ခန္ဓာကိုယ်ကကိလေသာအကုသို့အညစ်အကြေးတွေကင်းတယ်ကွ။စိတ်မရှိနဲ့နော်အမောင်။တခုတော့ပြောမယ်။ဒါလို့ရည်စိတ်နိုင်တာကိလေသာကင်းကြမ်းဆိုရည်တဲ့ကငန်းလိပ်မကမွေကင်းတဲ့နေရာယဟနာဖြစ်တော့မှာပေါ့။တို့ကိတည်လူနေတယ်ဒီတိုင်းပဲများနေကြတယ်။ဘာလို့ရင်ဘာဖြစ်မယ်ဟိုဟာဆောင်းရင်ဘာဖြစ်မယ်ဒါဆောင်းရင်ဘာဖြစ်မယ်ဆိုတာဒီသတိထားကြပါ။သီလသမားကြီးပညာအချင်းချင်းမှာကိလေသာကင်းမယ်ပြိတ္။တစ်ချိန်ကပြောခဲ့ပြီ။နေတဲ့နေရာတနေရာမှာအဲ့ဒီပုဂ္ဂိုလ်ရဲ့တရားတခါနာလို့တခါစိတ်တမဲ့တယ်ဗျာ။ဟောနှစ်ခါစိတ်နဲ့မဲ့တယ်ဗျာ။ဒါမျိုးတွေနဲ့ဆိုပြီးတော့လောကလူတွေကရောင်ရောင်ကန်ကန်ဖြစ်နေကြ။အဲ့ဒါကြောင့်နဲ့ကိုယ်ရကိုယ်ချကိုသီလသမားကြီးပညာအချင်းချင်းမှာအာသောတရားကင်းခဲ့တဲ့အာသောကိယညာကြီးရပြီးတော့သုံးမဝိဇ္ဇာပုရိယဝိဇ္ဇာပရမတ္ထဖြစ်ရပြီအခုရေစိန်နဲ့တွတ်တာကြောင့်တော့ကိလေသာမကုန်ဘူးအမောင်ဗုဒ္ဓဂေါတမဘုရားလောကထင်ရှားပွက်တယ်အမောင်ဖြစ်နိုင်မဲ့အဲ့ဒီဘုရားထံသွားပြီးတော့ယဟန်မြို့တရားချင်းမှာလားအဲ့ဒီတော့ခုနကကြိုးချောင်းထောက်စားပြောတော့ပုံနာလေးအမြင်မှန်ရအဲ့ဒါဒီကတဲပြီးတော့မှနောက်ဆုံးအဝတ်သိကလေးကိုမိဘုံဓမ္မပူဇာဖြစ်တယ်လူတန်းပြီးတော့နောက်ဟောဘုရားသာသနာသွားပြီးတော့ယဟန်မြတရားကျင့်လိုက်တာယဟန်နာဖြစ်တယ်ဗျာ။ဘာဖြစ်တယ်။အဲ့ဒါကြဓမ္မတကယ်တတိယဆိုတဲ့ရေစိယုံနဲ့ကိလေသာမကုတ်သီလသမာဓိပညာသိက္ခာသုံးပါးချုပ်မှသိက္ခာသုံးပါးကျင့်မှကိလေသာကုန်တယ်။ဟုတ်မလား။ဆိုကိလေသာကြီးမဖြစ်ကိလေသာကြီးမဖြစ်စေခောပိတုတ္တိယဖြစ်ရပြီကိလေသာကြီးမဖြစ်စေခောယေတုတ္တိယဖြစ်ရပြီဒါတွေကစာသုံးအေးခုနကဗျမနာတဲ့ပြီးတော့ဒေဝိဇ္ဇာပြီးတော့သုတေယနောက်တကုဝေဒကုသံမေယငါတိတာနိရာနိတယံပြုရတရားချင်းသုံးတဲ့ဤက၌သာလင်ဝေဒကုတဲ့ဟောဝေဒကုတဲ့အဲ့ဒါသိတရားရှိတဲ့များတွေကိုအကုန်လုံးသိတာဒါကတော့အဲ့ဒါဘေရင်သုံးပုံနဲ့တပ်ပြီးဆိုပြီးတော့မှသူတို့ကအဲ့ဒါဝေဒကုလို့ထင်နေကြအခုသောတာပတ္တိမဖြစ်သက္ကာယတ္တိဝိသိကိစ္စတဂရဂမိမပြေလောဘဒေါသခေါင်းမအောင်အနာဂမိမပြေလောဘဒေါသမပြအောင်အရဟဏမပြေရှိသမျှကိလေသာတစ်ချုံလုံးပယ်ရှင်းနိုင်မှအဲ့ဒါဝေရကူတဲ့ဗျာဟုတ်ပါလားဆိုမဖူလေးပါမဖူလေးပါသိမြင်ညာသိမြင်ညာပိုင်ချာဝေရကူဖြစ်ရပြီမပြန်လေးပါမဖူလေးပါသိမြင်ညာသိမြင်ညာပိုင်ချံဝေရကူဖြစ်ရပြီအေးနောက်တကူကပါလဲလို့ဆိုရင်ပြနာတကောနာတကဆိုတာရေချွပြီတို့လူတွေကဗဂရိရေချွပြီးရင်ကိုယ်ခန္ဓာတန်ရှင်းပြီလို့ထင်ကြဒါပေမဲ့အထက်ကတကက်30တကူတန်းသအပုပ်အကြီးအဆွေးအကြီးအကြီးတွေဆိုတော့ပြိတ္တဘယ်လိုမှတန်ရှင်းအောင်လုပ်လို့မရတော့ပါဘူးခိတ္တယာယီအခိုက်တန်အောင်မဲမဟုတ်လားတကယ်လားကြတော့သီလမဲ့ခင်သမားရိမဲ့ခင်ပညာမဲ့ခင်အဲ့ဒီမဲ့ခင်သုံးမှာပွားများလိုက်တော့သီလကဒေါသီလမဲ့ခင်ကဒေါသကိုသမားရိမဲ့ခင်ကလောဘကိုပညာမဲ့ခင်ကမောဟကိုတကယ်အပြပယ်ရှင်းလိုက်တဲ့အခါကျတော့မှထာဝရရှင်းသန့်သူကိလေသာဘာဝေဒုက္ခနောနာမနတ္တိတဲ့ကိလေသာကင်းတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒါအနတ်မကောင်းတာရဲ့လို့မရှိဘူးတဲ့ပြိတ္တာ။ဒါကြောင့်ဘုရားရဟန္တာတို့ရဲ့အယုအကြာလေးဖြူလေးကြာလေးမွေးလေးအေးအဲ့ဒါလို့မဟုတ်တကယ်တမ်းကျတော့မက်ဖြင့်နဲ့ဆေးကြောပြီးတဲ့ပုဂ္ဂိုလ်မှာနာတကပုဂ္ဂိုလ်အစ်စ်လို့ခေါ်ပါတယ်။သို့မက်ကင်းရှင်ပါအေးရှင်ပါဤရှင်မြတ်ချူထာနာတကဖြစ်ရပြီမက္ကိရှိပမေရှင်မြေရှင်မြသုထနာတကဖြစ်ရပြီအဲ့ဒါယဟနာဖြစ်သွားတဲ့မဟာဝိဘဝပုံနာကြီးဘဝကိုကြည်နတ်လွတ်လို့ဆိုပြီးတော့အာရွာကျူးရင်ငဲ့တဲ့ဥဒန်းစကားပါ
အဲ့ဒါကိုနောက်ခါကျတော့သမီးလေးရောဤနီးကလည်းအော်ပြီးတော့ကြွတ်တာဝင်ပြီအေးငါလည်းပဲတဲ့သူများသာတရားပြရှင်နေကဲ့သို့သူများသာဟောက်တာနိုင်တဲ့ကိုကသံမိုးတွေခါမချနိုင်ရင်ငါဟာသဘာဝမကြဘူးဆိုပြီးတော့သူလည်းပဲဘဝစင်မြဝတ်တဲ့ငန်းနဲ့ရှင်ဟာပြုတ်လိုက်တရားတော်မှဒီကျင့်သုံးအားထုတ်တော့သောတာပန်မန္တိတဂရကနာဂယဟန္တာဖြစ်သို့ရောက်သွားပါတယ်ရောဤနီးကလေးပါဖြစ်သွားအဲ့ဒီကြတော့မှဖအေခொနကကျွင်းရဲ့နဲ့ဥဒ္ဒသကနဲ့သူနဲ့အမေးဖြစ်လုတ်ခဲ့တယ်တဲ့ကာထာပေါင်း20ချောတို့ကိုသူသည်ရွတ်ပွားပြီးတော့ထားခဲ့လို့ရောဟိနီထေရီကာထေရီကာထာလို့အမိတွင်ခဲ့ပါတယ်ဗျာအဲ့တော့တဲ့စွစွချုံလိုက်တဲ့အခါဖအေကြီးကိုတဲ့အမြင်မှန်ရအောင်တရားပြနားချတိုက်လို့တကယ်ကိုယရနာဆိုတာနှစ်သက်စရာဖြစ်လို့ယရနာထိုက်တဲ့ချစ်သမီးပါတယ်ဒီဖခင်ကြီးကိုတရားအမြင်မှန်ရအောင်ဆိုပြီးတော့အဲ့ဒါပြတာလို့သမီးယရနာအေးအခုကဟိုဟာပူဇာတရားပူဇာဘာလို့ညာလို့ဆိုတော့သမီးယတာနာဒီသမီးမျိုးယတာနာတယ်ဟုတ်လားအေးအခုဒီသမီးကတော့တကယ်ချစ်နေတဲ့ဘွယ်ဖခင်ကိုအမြင်မှန်ရအောင်လုပ်ပေးလို့ဘာခေါ်ပါလဲအိဆိုဒီအဖေဒီသမီးတို့ဘုံကြီးပါတဲ့သာသနေအတုယုကချစ်ကြံကြဖို့ရောဟိနီသမီးဆံပြပေဖဲ့ဆိုသူမဟာဝိဘဝသမီးနာချတရားတမေသမီးနာချတရားတမေယုတ်ကြည်စိတ်ထားချစ်ကြံပွားယုတ်ကြည်စိတ်ထားချစ်ကြံပွားဒါနာများဖြစ်ကြပေဒါနာများဖြစ်ကြပေတေတာကတေတာကမိသားစုများစံထားမြန်မာပြေချစ်သမီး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 ယရနာထိုက်တဲ့ချစ်သမီးယရနာထိုက်တဲ့သမီးလေးကချစ်စရာသမီးလေးကချစ်စရာလိမ္မာလွန်လို့ပါလိမ္မာလွန်လို့ပါဒုံမယရနာကြည်ညိုလာဒုံမယရနာကြည်ညိုလာဟာခင်တရားပြဟာခင်တရားပြသမီးတရားဖေနာဝင်သမီးတရားပြောင်းလဲရဏဂုံသုံးမတင်ဘဝရှင်နဲ့ယဟန်ပဘဝရှင်နဲ့ယဟန်ပဖအေပြုပြီဗျာဖအေပြုပြီဗျာနေညမထာတရားဝင်နေညမထာတရားဝင်ဘမန်ရှုမဧဘမန်ရှုမဧဝိပညာစင်တလူပဝိပညာစင်ဖြစ်ပြီဗျာသီတာဖပုံစံယူသီတာဖပုံစံယူဆရာနာယောဂီပြုဆရာနာယောဂီပြုသုံးစုယရဏသိကကြသုံးစုယရဏသိကကြဝိယံကင်းမေဗျာဝိယံကင်းမေဗျာဘုမတဆင့်တရားဝင်ဘုမတဆင့်တရားဝင်ယုံနာမင်းအောင်ရှုပါလင်ဝင်ဝဲရှုကတရားရာသေတ္တရာဒုက္ခအလုံးကြီးမိပါဒုက္ခအလုံးကြီးမိပါအဲရောရိနိထေရီကာထာခောယရနာထိုက်တဲ့ချက်သမီးဆိုတဲ့တရားဤရမေနိတိတံမိမို့ဘုန်းကြီးတို့ရှုမှတ်ပွားများအထုချင်းဖြင့်နဲ့ယေရှုရှင်ဆရာတော်ဘုရားကြီးဟာတရားအစစ်နဲ့ပူဇော်ရအောင်ခင်မလင်ခွေကနိုင်နေပါနိုင်နေပါသောစွာခါကိုထာသောစွာခါကိုထာလောဣန္ဒရေသောဣန္ဒရေဒိငိမ့်နေဒိငိမ့်နေစိတ်တွေမလွယ်ပါစိတ်တွေမလွယ်ပါရဲ့ခြင်းမိတ်ကရဲ့ခြင်းမိတ်ကဟုန်တဲ့ပါဟုန်တဲ့ပါဓမ္မစိတ်ကိုထာဓမ္မစိတ်ကိုထာဟောင်းနာပိညာဟောင်းနာပိညာစိတ်ဆိုင်ကသာယောဂီများသာယောဂီများဘုရားနာတာဘုရားနာတာရှစ်ပေါ်လာရှစ်ပေါ်လာ
ယောဂီများသတ္တယောဂီများဘုနာကျင်နာဘုနာကျင်နာအိုက်ခဲလာအိုက်ခဲလာပါယောဂီများသတ္တယောဂီများဉာဏ်နာလွဲ့နာဉာဏ်နာလွဲ့နာစိတ်ကူတာစိတ်ကူတာပါယောဂီများသတ္တယောဂီများဘောတရားဘောတရားဖြစ်ပေါ်ညာဖြစ်ပေါ်ညာသတ္တယောဂီများတိမေအကြံအကြာလာအောင်ထောင်ပေါင်းများစွာသောသူတော်စင်တို့မိမိရဲ့ခန္ဓာဖြစ်စဉ်ယုံနာတရားတွေကိုရှုမှတ်နေတဲ့ဓမ္မတကုသိုလ်ဆမ္မာသကုသိုလ်မတရားကုသိုလ်တရားဖြင့်ယနာသုံးပါးနဲ့ကျေးဇူးရှင်ဆရာတော်ဘုရားကြီးတို့တရားပြသတဲ့နေရာတရားနဲ့ရှုမှတ်တာအကောင်းဆုံးသောအထိုက်တန်ဆုံးသောမြင့်မြတ်ဆုံးသောအေးပူဇော်ခြင်းဖြစ်ပါပြီလို့ဝမ်းသာဝမ်းမြောက်ဝမ်းသာဖြင့်မိမိတို့မိသားစုမှလည်းပဲဒီဟောတဲ့တရားကဲ့သို့တို့သူတော်ခြင်းများအဲဆံပြလိုက်တဲ့ယရနာသမိမြတ်သားကောင်းယရနာတွေဖြစ်ကြပါစေလို့မြတ်မောသာနာဖြင့်ကြိုက်တော်လောက်ပါပြီအလုံးအဲပူဇော်ပြီးတော့အမြတ်ပေးရအောင်ဤမာယာဤမာယာဓမ္မတုဓမ္မပတိပန္တိယသီလောကုတ္တရာတရားသောကုတ္တရာဘုရားအလျော်သောဘုရားဤမဟာသတိပဋ္ဌာန်အจิตမြတ်ဖြင့်ဘုရားစွာဘုရားကိုဘုရားဘုရားကိုတော်ပါဤဘုရားဘုရားတော်ကိုဘုရားတော်ကိုတော်ပါဤဘုရားဘုရားဤသံဃာတော်များပေါင်းကိုရှင်ဘာကြီးဆရာတော်ဘုရားကြီးနဲ့ဘာကြီးဆရာတော်ဘုရားကြီးနဲ့ကမ္မထောင်ဆရာများကိုကမ္မထောင်ဆရာများကိုတော်ပါ၏ရှင်ဘုရား